TV လေအောက်မှာလူရှိနေတယ်ဟုတ်တယ်ဟုတ်တယ်นี่ลาว่าไม่ဘာပဲဒီလားမမမဘာပဲဒီဘာပဲဘာပဲပါရဆိုင်ရေးစားပြီးလာဟုတ်ကဲ့မစားပြီးပြီမဟုတ်ကဲ့ဘယ်ချိန်ပြန်ကြလဲကျောင်းကဟိုကမနေ့9နာရီ30အရနေဖယ်ရီစစေတဲ့အမညနေဆိုရင်လည်း9နာရီပြန်ရောက်တယ်အမဟုတ်အိုးဆုမိုင်းဟောဘာဖြစ်လဲဟောဟုတ်ကဲ့ဟိုကမင်္ဂလာတုံးဘက်ကိုရောက်သွားတော့ဝေးသွားလို့အမဟုတ်ဟုတ်တယ်နော်ဆိုပြီးသွားတယ်ဟောဟောဟိုရဲဟောလာရဲကောတာဝါမှာပေါ့လားဟုတ်ကဲ့အမရဲကောတာဝါမှာပဲအမဟုတ်မင်္ဂလာပါမတနာမင်္ဂလာပါမရေโอเคโอเคအားသာပြန်ပြောရအောင်အဟောပြီးခဲ့တဲ့ဘက်ကမတွေ့လဲရအောင်เนาะပြီးခဲ့တဲ့ဘက်ကမတွေ့ရအောင်ခုမှဟောပြန်ပြီးတော့ဟောဖြစ်ရတယ်ဟုတ်ကဲ့ပါအာဟောပေါ့เนาะ
ဟိုဘယ်လိုပုံစံလေးသွားမလဲဆိုတော့လေမြေဟိုမေတ္တာပို့တဲ့ဟာလေအဲမေတ္တာပို့တဲ့အကြောင်းအရာလေးလေဟိုဖြစ်တယ်အလုတ်ပေါ်လုတ်ဖြစ်ကြလားအိမ်မှာလေကိုယ့်ဘက်ကိုလေကိုယ့်ဘက်ကိုအာဟိုပေါ့နော်အော်ကိုသွားရင်လာရင်နေရင်ထိုင်ရင်စားရင်တောက်ရင်ပေါ့လေအဘွားတွေမှာဒါလေးတွေထည့်ဖို့ပါပဲအဓိကကတော့လေအောင်ကျမဆိုရင်တော့လေတော်တော်နေလို့ကောင်းတယ်စိတ်လေးလဲထားလို့ဟိုဟိုဟာပေါ့နော်ကိုရွေချက်လေးနဲ့ကိုဆိုတော့လေတော်တော်လဲကိုစိတ်ကိုနောက်ဆက်အလုတ်မခံဘူးပေါ့နော်အလုတ်လဲလုံးမခံဘူးအော်မလုတ်ဘူးပေါ့နော်တခါခါလာပေးတယ်ဆိုလဲအကိုစိတ်နောက်ဆက်လာပေးတယ်ဆိုလဲခဏပဲစိတ်ဆိုးလဲခဏပဲဘာဖြစ်လို့လဲဆိုတော့အကြာကြီးခဏလေးပိုင်ဆိုင်တဲ့အချိန်တည်းမှာအဲ့စိတ်ဆိုးပြီးတော့နောက်ဆက်ဖြစ်နေတာကြီးကိုမခံချင်လို့မကြိုက်လို့လေအဲ့လိုမျိုးလေးလုံးလေးရှိပါတယ်အဲ့တော့နေရတာလေးကအဆင်ပြေတယ်ပေါ့နော်အာနေရတာလေးကတော်တော်လေးနေလို့ကောင်းပါတယ်အဲ့ဒါလေးကိုလည်းကြံတဲ့လူတွေလည်းလိုက်ပြီးတော့ဟိုပါပေါ့နော်အသုံးတည့်တဲ့ဟာလေးတွေယူကြည့်ပေါ့နော်အသုံးတည့်တဲ့ဟာလေးတွေယူကြည့်ပါအာဒီနေ့ကတော့ဟိုပါပေါ့နော်အများကြီးမဟုတ်ဘူးဒီနေ့ကတော့ဘာလို့မလဲဆိုတော့အာဒီနည်းနည်းထိုင်တဲ့အပိုင်းလေးကိုပို့အားဖြည့်လိုက်တော့မယ်နော်ဟိုအရှိရအခောက်ကလုတ်သွားတဲ့လိုမျိုးပဲထိုင်တဲ့အပိုင်းလေးကိုအားဖြည့်လိုက်မယ်ဒီနေ့က9ရက်မြောက်နေ့လေဖြစ်တော့လေအာ9ချိန်မြောက်ပေါ့နော်9ရက်မြောက်ထက်9ချိန်မြောက်ပေါ့ဟုတ်ကဲ့ပါအာဒီမှာအာ online မှာအာကျွန်မနဲ့အဲဘဝအဆက်ဆက်ကဆွေမျိုးတွေ့ဆက်ခဲ့တဲ့သူတွေဒီမှာလာရောက်ပြီးတော့နားထောင်နေတဲ့အတွက်အာနိုင်တဲ့အတွက်အဲကျေးဇူးတင်ပါတယ်ကျေးဇူးဆက်ခွင့်ရတဲ့တကြောင်ကျေးဇူးတင်ပါတယ်เนาะဟုတ်ကဲ့ပါအာနောက်တစ်ခုကိုသွားလိုက်ပါမယ်เนาะဒါလေးကတော့စစချင်းကျွန်မဒါလေးရွတ်ပေးရစီဘာဖြစ်လို့လဲဆိုတော့ကိုကိုကိုလည်းခဏခဏသတိပေးရတယ်မာနဆိုတာလည်းတက်လာတာပဲအဒေါသဆိုတာလည်းတက်လာတာပဲအဲတခါတည်းကိုကိုကိုလေဒေါသပြင်းပြင်းပြပြထွက်နေလေလေတီတောင်တီရအောင်မှာဘာဖြစ်နေရလဲလို့ပြောလိုက်ရလေငြိမ်ကြသွားတယ်လို့ပဲအဲကိုကိုကိုသတိပေးနေရမှာပေါ့နော်အဲ့လိုလေကိုကိုကိုသတိပေးနေလိုက်ရင်တော်တော်အဆင်ပြေတယ်အာဒါကြောင့်မလို့ဒီဟာဆရာတော်ဘုရားကြီးရဲ့တာမျိုးဆရာတော်ဘုရားကြီးရှင်စန္ဒကပြည့်ဝသားရဲ့လင်္ကာလေးကိုရွတ်ဆိုကြပါမယ်နော်ရွတ်ဆိုလိုက်ပါမယ်နော်ဟုတ်ကဲ့မြင်ရရလားမသိဘူးနော်လိုက်ရွတ်ဆိုလို့လည်းရပါတယ်ကျိုးရင်ပြင်သင့်ပြီးအဓိကကတော့ရွတ်ဆိုရခြင်းဟာမျက်စိကလည်းမြင်တယ်နားကလည်းကြားတယ်နှုတ်ကလည်းရွတ်တဲ့ခါကျတော့မှတ်မိလွယ်တာပေါ့နော်တစ်ခါလေးကြာရင်ကျမတို့မေ့တယ်လေအာငယ်ငယ်တော့လိုပဲစာရင်းအများကြီးအော်ကြက်တဲ့ခါကျလို့ရှိရင်လေအဲ့လိုမျိုးလေးဟိုဟာလှုပ်တာပေါ့နော်အော်အော်အဲ့လိုကြက်လိုက်တဲ့ခါကျရင်ပိုအဆင်ပြေပါတယ်နော်ဟိုမှတ်မိလွယ်တယ်ရလွယ်တယ်ပေါ့နော်တစ်ခါလေးကြာရင်အဲတစ်ခါလေးကြာရင်ဟိုခေါင်းထဲကမထွက်လာဘူးဆိုတော့လက်ကတော့သူရေးဖြစ်သွားတယ်ပေါ့နော်အဲ့ပုံစံမျိုးပါပဲနော်ဟုတ်ကဲ့ဒါလေးရွတ်လိုက်ပါမယ်ကျိုးရင်ပြင်းသင့်ပြီးငါတို့နေရာဤကပါတဏှာအုပ်ဆိုးသည်တဏှာစေရာမနေသာဖွေရှာဆက်ရသည်ရာသည်ဥစ္စာချစ်သူပါဆုံးခွာသွားရမည်တကယ်အေးတကယ်ဘေးဘယ်တွေဘယ်သားမကယ်ပြီငါနေတန်းသူငါအောက်လူကြီးသူတေကြပြီဒီရပိုင်းတွင်မှလေအဲ့ဒီတန်ဝေကအများကြီးရပါတယ်တခါတလေကြာရင်လေဟာဟိုအလုပ်တွေလုပ်ချင်ဒီအလုပ်တွေလုပ်ချင်တခါလေဖြစ်တယ်အဲ့ခါကြာရင်လေအော်ကိုအောင်ငယ်တဲ့လူတွေတည်တာလည်းတွေ့ရတယ်အာကိုရဲ့အဖွဲထဲမှာလေအတူတူလုပ်ခဲ့ဘူးတဲ့လူတွေလည်းတည်တာတွေ့ရတယ်ရွယ်သူတွေလည်းတည်တယ်ကိုအထက်တွေလည်းတည်တဲ့ခါကြတော့လေအဲ့မှာတော်တော်လေးတရားရပါတယ်နော်တန်ဝေကတရားပေါ့နော်ဒါကတော့တန်ဝေကတရားလေးရတဲ့အတွက်ကြောင့်မလို့ဟိုလုပ်တင်လုပ်ထိုက်တာလေးကိုလုပ်တယ်ပေါ့နော်အော်ခဏမစဲအိုစမြဲကိုလည်းဒီဘက်နီးခဲ့ပြီဟုတ်ကဲ့ပါအမွေးဒီမှာတေးဒီအထိမှာဒီခဏတာလေးပိုင်ဆိုင်တဲ့ဘောကလေးမှာအိုလာတာကလေးလေးမွေးလာကစားတော့ခွာလက်နှလုံးပခုံးလက်နဲ့တေးတေးလေးပါအဲ့ကနေမှတဖြည်းဖြည်းအိုလာတာအခုဆိုကျွန်မတို့ဆိုသပင်းလေးဖြူနေပြီနော်သပင်းဖြူသွားကြိုးဟာလားအမျိုးမျိုးပေါ့နော်နောက်ကျရင်ဝါလို့မရလာတော့မှာပေါ့ခြေထောက်တွေလည်းတဲလို့မရရှောက်လို့မရဖြစ်တော့မှာပေါ့အခုတော့လူကောင်းအောင်နာကျင်နေပြီအော်ဒါဝိတ်ကလည်းများတဲ့ခါကျတော့ဒီလိုမျိုးပေါ့နော်ဆိုဇယမီတောင်ကိုတီလောင်တေအောင်မြိုက်တော့သည်ဇယမီအသက်ကြီးလာတယ်များဇယမီကတောက်လောင်တော့ပေါ့နော်ဟောကိုအောင်တေအောင်တိုက်တော့သည်မတေရခင်သွာလန်းစဉ်ဂျိုရင်ပြင်းနေပြီဩတချို့ဟလာမတေခင်နဲ့ကဂျိုရင်ပြီးတော့ပြင်ဆင်နေပါတယ်ဟုတ်ကဲ့ကျမတို့ဒါပြင်နေတာပါကျမတို့စိတ်ကလေးကိုချိန်ညှိတာပါစိတ်ကလေးကိုချိန်ညှိရင်လေဟိုဟာလဲလိုချင်ဒီဟာလဲလိုချင်ဟိုဟာလေးလဲဘာလို့လဲဟလာအဲ့တော့လဲဒီတနေရာစာလေးပဲ
အိမ်သုံးသက်လေးသက်အကျဲကြီးရှိလဲအဲ့တော့ဒီကြောတနေရာစားလေးပဲလေအကုန်လုံးဖြန့်ဝင်လို့မမရတာဖြန့်နေလို့မမရတာအင်ကြီးတွေလဲဝယ်လိုက်တာအဝတ်စားတွေလေကျွန်တော်တို့မျိုးသမီးတွေတိတ်ကြိုက်ကြတယ်မလားဝယ်ကြတယ်ဝယ်ကြတယ်ပြီးတော့ဗာလဲတစ်သေးပဲဝယ်လို့ရဩအပေါ်ထုတ်ဖို့လဲနှစ်သေးပဲနေ့တိုင်းတော့ဝယ်လို့မရအောင်နော်နေ့တိုင်းတော့ဝယ်လို့မရအောင်ဩကိုယ့်ဘာကိုလေနေ့တိုင်းတော့ဝယ်လို့မရအောင်ခန္ဓာကိုယ်ကလဲဒီအပုတ်ခန္ဓာကိုယ်ပဲအာတတ်ရှင်းစင်ကြဲပြီးတော့နေရတာမျက်နှာမသိပဲနေလို့မရဒီခန္ဓာကိုယ်ကြီးတံပိုးထားတဲ့ခန္ဓာကိုယ်ကြီးလေပြစ်သွားမှာမတရားခင်သွားလန်းစင်ကြိုတင်ပြင်းနေပြီဒါနသီလဘာဝနာလမ်းသာထွင်လိမ့်မည်ဒါနသီလဘာဝနာလမ်းသာထွင်လိမ့်မည်ဟုတ်တယ်ကျမတို့ဒါနကပဲကျမတို့ဟာကောင်းကျိုးချမ်းသာဟာလားအခုဘုရားမှာလည်းအငယ်ဆင်းရဲတယ်ချမ်းသာတယ်ဆိုတာဒီဒါနကြောင့်ပဲနော်သီလသီလစင်ကြယ်တယ်ဆိုလို့ရှိရင်ကြည့်လိုက်ကျမ်းမာတဲ့လူနဲ့မကျမ်းမာတဲ့လူနဲ့သီလစင်ကြယ်တဲ့လူကကျမ်းမာမှာပဲနော်အော်အခုဆိုလို့ရှိရင်တချို့ဆိုမွေးကလေးကယောဂါတွေနဲ့ဟာလားဟိုโอ้อ่ะปะเนาะไอ้นาตั้วพูด้วยป้อมบ่ปาวชิชุป้อมพูด้วยป้อมบ่ปาวบ้าโลอ่ะแลเบี้ยนี่ผ่าวอ่ะแกจีซันตรุเยตีละฤญญญิงเกลุบ่ญังเกลุบ่ดาก็โกสิทธิ์เทียตีเนาะบะซันเนี่ยတော့ตั้วထုတ်ပြောเนี่ยเนาะไอ้อะไรบ่ตีละไม่สินเจได้คาจายินดาဟလာတီလာမစင်ကျဲအသက်တိုးမယ်ဟလာဟလာတီလာမှာဆို၅ဘာတီလာဆိုတက်ခိုးလိန်ညာသူ့အညာပြက်သေးရဲ့တောက်ချင်းမှရှမ်းဒီမာကြီးလို့ပြောတယ်မလားတက်တယ်ဆိုလို့ရှိရင်ဒါအသက်တိုးတာပေါ့ဩတက်တဲ့လူကဒီဒီဟာဆိုအသက်တိုးမယ်ခိုးရဲဆိုရင်ဆင်းရဲမယ်ခိုးရင်ဆင်းရဲမယ်ဘွားတကူလုံးမှာကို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 ရဲ့ကိုတို့ကိုစစ်ကြည့်ကိုဘွားကိုပါလာတဲ့ဟာကိုစစ်ကြည့်โอ้งางางาพระคูคาบุล่ะดาสุยินบัวตะคูอ่ะโกเกลุบ่เนาะติตาบีติตาบีนะเสียรออีดิแลฮ้อเกราเวเตียบายยินဖြစ်တယ်เนาะอ๋อเสียรอเสียพญาอ่ะแลฮ้อเกเลยเตียอ่ะแลดิดีมาพญาเยตาတော်တွေอ่ะแลฮ้อเกပြီးသားပဲဆိုတော့လေนาบูထမှန်ပေါ့เนาะဘာဝနာကတော့အမျက်ဆုံးမင်းဘာဝနာတော့မျက်စုံမဲ့ဒါကြောင့်မလို့ကျမတို့မေတ္တာဒီလေဒီဘာဝနာထဲမှာပါတာပဲမေတ္တာကနေမှဝိပဿနာကိုကူးမှာပေါ့နော်ဒီနှစ်ခုစလုံးကဘာဝနာထဲမှာပါပါတယ်ဒီလမ်းလေးကိုထွင်တာဒါအမြင့်ဆုံးနော်အမြင့်ဆုံးမကင်ရင်ကြီးအမြင့်စီခီထွက်တော်မီဟုတ်တယ်ကျမတို့လေနေပေါင်းဟလာမနေဟိုပြီးကြတဲ့ဝါရီရနေဆိုရင်တပတ်ချင်းတပတ်ချင်းတပတ်ချင်းမှာတပတ်အခု5ပတ်5ချိန်မြောက်ဆိုတဲ့အတွက်ကြောင့်အားပဲတကယ်တော့6ကြိမ်ဖြစ်ရမှာเนาะတကြိမ်ကျမနေမကောင်းဖြစ်သွားတဲ့အတွက်ကြောင့်မလို့တရက်လွတ်သွားတယ်အဲ့ဒါဆိုလို့ရှိရင်တကယ်ဆိုရင်6ကြိမ်ဆိုတစ်လခွဲတောင်ရှိသွားပြီเนาะတစ်လခွဲတောင်ရှိသွားပြီဩတစ်လခွဲအတွင်းမှာမတိုင်ခင်တန်းမှာတော်သေးတာပေါ့ဒီတရက်လူတွေတရက်မှာဘာမှမဖြစ်လို့တည်သွားတဲ့လူတွေမရှိဘူးလားဒီရက်ပိုင်းအတွင်းမှာတည်တဲ့လူတွေမရှိဘူးလားဒီရက်တည်သွားတဲ့လူတွေရှိတယ်ကိုယ်နဲ့ငယ်တဲ့လူတွေရောမပါဘူးလားပါတယ်เนาะကျမတို့ရက်ပေါင်းဘယ်လောက်နေရမလဲအသက်80လောက်များနေရအောင်မလားမတည်ကြဘူးလေဒီရတော့မတည်ကြဘူးအခုတောင်းနေနေရေတောက်နေနေလဲတည်သွားနိုင်တယ်အခုထိုင်နေနေလဲအပေါ်ကနေပြီးတော့ကြလာပြီးတော့လဲတည်သွားနိုင်တယ်နော်အပေါ်ကနေပြီးတော့မကြနိုင်ဘူးလားမကြနိုင်ဘူးလားရှင်တည်မင်းကလမ်းမမဟုတ်တယ်နော်တည်မင်းကလမ်းမမဘူးဘာဖြစ်လို့လဲဆိုရင်ထမင်းစားနေနေနဲ့လဲအပေါ်ကကြရတယ်အပြင်စပိန်စီးနေနဲ့လဲလင်းရနေပြီးတော့ကြပြီးတော့နော်ဟောလင်းရသူ့ပေါ်ကိုကြပြီးတော့လဲအဆုံးသွားဘူးဒါမျိုးတွေကအာတေချာကြည့်မြင်ရတယ်နော်ဘယ်နာမှပုံးနေလို့မရဘူးနော်ဘယ်နာမှပုံးနေလို့မရဘူးတက်ဟိုပါပေါ့နော်တင်းနစ်စီတယ်ဆိုရင်နော်သူကသွားရမှာပဲသွားရမှာပဲနော်ကျမတို့ဘယ်လောက်နေအောင်လဲမသိဘူးပေါ့နော်အခုကတော့ကျမကဒီနေ့မှာအာဒါလေးကအစာလေးပေါ့နော်ဘုရားရှိခိုးမင်းတရားပိုင်ရှင်ဖြစ်တဲ့နော်ဘုရားကိုပူဇော်မင်းပူဇော်ပြုရလို့ရှိရင်အဲဒီမှာဒီနေ့ကတော့ကျမဘာလေးပေးချင်လာလဲဆိုဒီအပတ်တွင်းမှာရှေ့ဘက်တွင်းမှာဖြစ်သွားတဲ့ဟာလာအာဒေါသတွေဒုက္ခတွေမေတ္တာလေးနဲ့ဘလို့ဖြည့်ရှင်းလိုက်တယ်ဆိုတဲ့ဟာလေးပေါ့နော်ပြီးရင်လည်းဒီမှာရှိရတူတွေအချင်းချင်းပေါ့နော်တရားနဲ့တရားမျှဝေကြရင်လည်းသမထလေးအထုတ်မဲ့ဝိပဿနာအထုတ်ပြီးတော့ကုသိုလ်မျှဝေကြမှာပေါ့နော်ဟုတ်ကဲ့ပါအာဘုရားလေးရှိခိုးပါမယ်နော်အာမြတ်စွာဘုရားကိုရှိခိုးပါမယ်တရားပိုင်ရှင်အစ်စ်ဖြစ်တော်မူသောမြတ်စွာဘုရားနမောတတနဲ့ရှိခိုးပါမယ်နော်နမောတတနမောဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတာနမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတာနမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတာဟုတ်ကဲ့ပါဟောတဏှဂုံသုံးပါးစောင့်တည်ပါမယ်နော်မ
Bodhandranangisami, Dhammandranangisami, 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 Duryami, Bodhandranangisami, Dhammandranangisami, Duryami, Dhammandranangisami, Duryami, Dhammandranangisami, Duryami, Bodhandranangisami, Dhammandranangisami, Dhammandranangisami, โอเคป่ะตะนะกงตรงมาก็เลยพยาโกเวบายเตียโกเวบายตังหาโกเวบายป่ะถ้าโกอยู่สุไลยิงโกพุทธภาษาဖြစ်သွားပါပြီเนาะယုံကြည်စိတ်ချကြနဲ့ဆိုလို့ရှိရင်ဒီတနကုံရွတ်လိုက်ရင်ကိုဒီတနကုံရဲ့အစွမ်းတွေလည်းအများကြီးရှိပါတယ်เนาะအဲကျွန်မဒါတွေတော့မပြောနေတော့ပါဘူးဘာလေးပဲသွားလိုက်မလဲဆိုလို့ရှိရင်အချိန်ကလည်းတနားကြီးပဲလဲရတယ်ကျွန်မတို့ကလည်းအားလည်းထုတ်ချင်သေးတယ်ထိလည်းထိရောက်ချင်တယ်ဆိုတော့လေကျွန်မ
အဲ့ဒါလေးတွေကိုလည်းကျမမျှဝေချင်ပါတယ်နော်မျှဝေချင်ပါတယ်ဆိုစိတ်ကလေးထားတာလေးနေနေလေးဒီလိုလေးလှည့်လိုက်ရင်ကိုပြီးသွားတယ်ပေါ့နော်ဆိုတော့အဲ့ဒါလေးကဒီနေ့ကကျွန်မအဲ့ဒါလေးကိုမျှဝေချင်ပါတယ်ဟုတ်ကဲ့ပါဘဝဆိုတာကိုဆင်ခြင်မဲ့ဆိုလို့ရှိရင်ဒုက္ခနဲ့မကင်းတာဖြစ်တဲ့ဖြစ်တယ်ပေါ့နော်ဘဝဆိုတာရလာတာကဒုက္ခရဲ့ငါမှဖြစ်တယ်သူ့မှဖြစ်တယ်ဒီမှာကျွန်တော်တို့ထဲမှာလေအဲ့အဲ့ဒါမျိုးစဉ်းစားရလို့ရှိရင်ဟဲ့ငါမှဖြစ်ရလေချင်းဒါမျိုးဖြစ်လာမထင်းနဲ့เนาะလူတိုင်းရှိတာလူတိုင်းရှိတာဆရာတော်ကြီးဒီမှာရှိတာပဲလူသားတိုင်းမှာလူသားတိုင်းလူသားဘဝဒီလူသားဘဝဖြစ်လာရဲ့ဆိုရင်နတ်မှာလည်းနတ်ဒုက္ခရှိရเนาะ31ဖို့ကျင်းလေကုန်တော့သူတွေအားလုံးမှာရှိရเนาะဒီမှာကျတော့ဒါလေးမှာအမဘဝရတာလို့ပဲဒါဟုတ်စဉ်းစားမသိဘူးလို့လေပေါ့เนาะတရားသဘောပြဖြေရမယ်တဲ့เนาะရှင်တိဝီလီလေရှင်တိဝီလီရဲ့မေတော်အားဆင်ခြင်တဲ့အတွေးကိုလေတရားသဘောနဲ့ဆင်ခြင်ပြီးတော့ဒုက္ခကိုဖြေလျှော့လိုက်တယ်တဲ့အာရှင်တေဝလိမေတော်နော်တေဝလိရှင်တေဝလိရဲ့မေတော်ကဘလောက်ဘိုက်ထဲမှာဘလောက်လွယ်ထားရလဲကိုုံကို9နှစ်9လ3လွယ်ထားရတယ်အမလေးကျမတို့10လလွယ်ရတာတော့မှမနေတာနော်တရားကိုမွေးထားပြီးပါတယ်10လလွယ်တာတော့မှမလွယ်တာဒီမှာ9နှစ်9လ3လွယ်ရပြီးတော့9ရက်မမွေးဖွားနိုင်ပဲဆင်းရဲဒုက္ခကြုံခဲ့ရတယ်တဲ့အဲ့လိုကြုံရတဲ့အခါမှာသူ့မှာတရားနဲ့ပတ်သက်ပြီးတော့တွေးတော့ဆင်ကျင်တာ3ခုရှိရဲ့တဲ့တွေးတော့ဆင်ကျင်တဲ့3ခုကိုကျမတို့လေ့လာကြည့်မယ်နော်တွေးတော့ဆင်ကျင်တဲ့3ခုမှာဘာလေးလဲလို့ပြောလို့ရှိရှင်အဲအဲ့မှာတွေးတော့ဆင်ကျင်ရမသုံးဒီလိုအခုငါကိုယ်တိုင်ခံစားနေရတဲ့ဒုက္ခမျိုးတွေလွတ်ကွင်းဖို့အတွက်မြတ်စွာဘုရားတရားပြပြီးတော့လွတ်ကင်းရလွတ်ကင်းကြောင်းနိလန့်ကိုဟောပြတာဖြစ်တယ်မြတ်စွာဘုရားတကယ်ကိုအမှန်အကန်သိတော်မူတဲ့မြတ်စွာဘုရားပဲဘဝမှာဒီလိုဒုက္ခကြီးတွေရှိပါလားဆိုတာဖះဟောတယ်ဒါကြောင့်မလို့တေခြင်းဒုက္ခဟလာလူဟောလာလူလောကကိုလာရတဲ့ဒုက္ခပေါ့နော်ဘဝဆိုတဲ့ဒုက္ခပေါ့ဘဝမှာဒီလိုဒုက္ခကြီးတွေရှိပါလားဆိုတာဖះဟောတယ်ဒီလိုဒုက္ခတွေကိုဖယ်ဖို့စူးစမ်းဖို့မြတ်စွာဘုရားဟောပြောတာလည်းဖြစ်တယ်ဒီတွေးတွေနဲ့ဆင်းရဲဒုက္ခကိုဖြေခဲ့တယ်နော်ဟောရှင်တေဝလီကိုမွေးဖွားတယ်ရှင်တေဝလီရဲ့မေတော်ကဒီလိုတွေးခဲ့တာနော်အော်ဒုက္ခတွေရှိတယ်မီးမပွားနိုင်ဘူး9ရက်9လ9နှစ်9လ9နှစ်9လကိုယ်ဝန်ဆောင်ပြီးတော့မမွေးနိုင်တာ9ရက်ဒုက္ခကိုခံရတာเนาะအော်နောက်တစ်ခုကကြတော့မြတ်စွာဘုရားဟောကြားတဲ့တရားတွေထဲမှာအခုလိုဒုက္ခကိုလွတ်မြောက်လွတ်ကင်းသွားအောင်တတ်နိုင်တယ်ဒီဒုက္ခကိုလွတ်အောင်လုပ်လို့ရတယ်ဒီတရားတွေကိုကျင့်မှသာဒီဒုက္ခကလွတ်ကင်းနိုင်တယ်တရားရဲ့အရေးချင်းကိုစဉ်းစားဆင်ခြင်တယ်မြတ်စွာဘုရားဟောကြားတဲ့နိဗ္ဗာန်မှာအခုလိုဒုက္ခတွေမရှိဘူးအခုကျမတို့ဒုက္ခတွေခံစားရတယ်ဟုတ်တယ်စိတ်ညစ်တယ်ဒုက္ခတွေခံစားရတယ်နိဗ္ဗာန်မှာကျတော့ဒီလိုဒုက္ခတွေမရှိဘူးနိဗ္ဗာန်ဆိုတာကြောင့်ချမ်းသာတယ်အခုငါကိုယ်တိုင်ခံစားနေရဒုက္ခနိဗ္ဗာန်မှာဒီလိုဒုက္ခမရှိဘူးတဲ့နော်ဒီလိုဒုက္ခမရှိဘူးလို့ဆင်ခြင်တာပေါ့နော်ဒါကြောင့်မလို့အရိယာသူတော်စင်တွေကနိဗ္ဗာန်ကိုမြှုပ်ဝမ်းကြတာဖြစ်တယ်လို့ဒီလိုတရားဓမ္မကိုစဉ်းစားဆင်ခြင်တာဖြစ်တယ်လို့ဒုက္ခကိုဖြေလျှော့လို့ရတယ်တဲ့
နောက်တစ်ခုကကြတော့တန်ဃာတော်အရှင်သူမြတ်တွေကဒီလိုဒုက္ခတွေလွတ်ကင်းဖို့ဆိုပြီးတော့နော်ဖခင်ရဲ့သားတော်တွေနော်အော်ဘာပဲဖြစ်ဖြစ်သင်္ကန်းဝတ်ထားတယ်ဖခင်ရဲ့သားတော်အဖြစ်နဲ့ယက်တည်နေတဲ့အခါမှာဘတော်မှမပြောမိပါစေနဲ့ကျမတို့ကလေကျမတို့မှာ၅ပါးသီလလေးတောင်မလုံမဲနဲ့၅ပါးသီလလေးတောင်အမတန်ကြိုးစားအားထုတ်နေရင်းနဲ့120ကုဏ္ဏရောတိတ်ခါဖို့ရှိတဲ့ယန်းတွေကိုမပြောမိပါစေနဲ့ကျမတို့အမြင်မတော်ဘူးအခု Facebook တွေမှာမြင်နေမလားအမြင်မတော်တာတွေကျမတို့ဗီဒီယိုတွေမြင်ရတတ်တယ်တကတည်းကလေအဲ့ခါကျရင်မမြင်ချင်ရင်မလုပ်လိုက်မလဲ unfollow လုပ်လိုက်ပါအဲ့ဒီလူတွေတင်ထားတယ်ဆိုရင်အဲဟိုပါပေါ့နော် unfriend လုပ်လိုက်လို့ရတယ်လုပ်လိုက်လို့ဘာမှမဖြစ်ဘူးဒါပေမဲ့စိတ်ထဲကဖြစ်သွားမယ်အဲ့လိုပါဇက်နဲ့ထုတ်ပြောလိုက်ကာယကံဝစီကံမနောကံလေဟုတ်တယ်မလားကာယကံမေတ္တာဝစီကံမေတ္တာမနောကံမေတ္တာတွေရှိတယ်လေဟုတ်တယ်မလားအဲ့ဟာမှာမေတ္တာရဲ့ဆန့်ကျင်ဘက်မှာဒေါသတွေဖြစ်တယ်ဆိုလို့ရှိရင်ဒီဟာတွေရဲ့အကျိုးတွေလာမှာပေါ့အဲ့ဒီအတွက်ကြောင့်မလို့မပြောမိပါစေနဲ့မလုံးမိပါနဲ့မဖြစ်ဟိုဟိုစိတ်နဲ့လဲအာတဏ္ဍမမပြစ်မှားမိပါစေနဲ့ပေါ့နော်အဲ့ဒါကြောင့်ဒီတန်ဃာတော်ရှင်သူမြတ်တွေကဒီဒုက္ခတွေကိုလွတ်ကင်းဖို့ဆိုပြီးယာဂါကိုဆွတ်လွတ်ပြီးတော့တရားပောင်ကိုဟိုဝင်ပြီးတော့တရားကျင့်တာဖြစ်တယ်တဲ့အော်အော်ဒီဟာကအာတရားဝင်နဲ့တန်ဃာတော်ဘုရားရဲ့သားတော်တွေရဲ့အဓိကရည်ရွယ်ချက်ဖြစ်ပါတယ်။ဒါပေမဲ့အပြင်လောကမှာအကျိုးအကြောင်းမျိုးမျိုးသူ့အတူဘာကြီးပဲဖြစ်ဖြစ်ကိုကသွားပြီးတော့မသုံးသက်ပါနဲ့မစင်ကျင်ပါနဲ့မပြောပါနဲ့လို့ပြောချင်တာပါ။ဒီလိုနှီးမျိုးတွေလွတ်ဖို့ကြင်ကြံကြတာဖြစ်တယ်။တန်ဃာဂုံကိုအကြည့်ပြီးရည်ရွယ်ပြီးတော့လဲတန်ဃာဂုံကိုရည်ရွယ်ပြီးတော့လဲတွေးရတယ်တွေးတယ်တဲ့နော်။ဒုက္ခကိုဖြေလျှော့ခဲ့ဒါဟုတ်ဆန်နမူနာယူပြီးတော့ဒုက္ခကိုဖြေလျှော့လို့ရလို့ဘဝရလာတဲ့ပုံကိုယ်တိုင်းကလည်းဘဝမှာကြုံတွေ့ရတဲ့ဒုက္ခတွေရှိနေမှာပဲဒုက္ခမတွေ့ကြုံရင်ဘဝမရမှဖြစ်မယ်။အော်ဒုက္ခရှိတာပေါ့လူတိုင်းမှာဒုက္ခရှိ။ကျမတို့နိုင်ငံမှာဖြစ်တဲ့ဒုက္ခလားအနေနဲ့မျက်စိလေးဖွင့်ပြီးတော့ဘေးတွေကိုကြည့်လိုက်ပါဦးဘေးနိုင်ငံတွေတကဘာလုံးကိုကြည့်လိုက်ပါဦးနိုင်ငံတိုင်းမှာပါ။နော်နိုင်ငံတိုင်းမှာဖြစ်နေတာဒါလေးတွေကိုလည်းမြင်အောင်ကြည့်ပါ။နော်ဒါကြောင့်မလို့ဒါကိုဆန်လူမူနာယူပြီးတော့ဘဝရလာတဲ့ပုံကိုယ်တိုင်းကဘဝမှာကြုံတွေ့ရတဲ့ဒုက္ခတွေရှိနေမှာပဲဒုက္ခတွေမတွေ့ချင်ရင်ဘဝမရမှသာဖြစ်မယ်လို့တရားသဘောဆင်ခြင်ပြီးတော့ကိုယ်တဏ္ဍာမှာဒုက္ခတွေကိုဖြေလျှော့ရပါမယ်တဲ့เนาะဒါလေးကအမတန်မှာရေးကြည့်လို့ဒါလေးကိုဟိုလှုပ်ထားတာဖြစ်ပါတယ်เนาะဒါကတော့ကုဏကပြောလိုက်တာကတော့ကုဏကတော့ဒါမျှဝေတာပါဒါဆရာတော်ဆရာတော်ကျေးဇူးတော်ရှင်ပါကျုပ်ဆရာတော်ဘုရားကြီးဒေါက်တာနာအရှင်နန္ဒမာလာဘိဝန္တရဲ့ဟောကြားထားတဲ့တဲ့ကဟောအချုပ်လေးဖြစ်ပါတယ်เนาะဒါလေးကဒါလေးကိုပြောပြတာပါတကယ်ကတော့ကျွန်မကိုရီးအနေနဲ့ပြောရရင်တော့ကျွန်မအသက်32နှစ်ရွယ်တုန်းက32နှစ်ထိညည်ကြည်ကြသေးရေเนาะရုပ်ရှင်ကြည့်ကျွန်မလည်းတူပါပဲအဲဒါပေမဲ့စကားတခွန်းအဲ့လိုစကားလေးတလုံးကလည်းလေလူဘဝကိုအများကြီးပြောင်းလဲသွားစေတယ်เนาะလူဘဝကိုအများကြီးပြောင်းလဲသွားစေဆိုလိုတာကလေကျွန်မလေအဓိကကဘယ်လိုခေါ်ပြောရမလဲကျမရဲ့မိတ်ဆွေတယောက်ကျမရဲ့ခင်နဲ့တငယ်ချင်းရဲ့အမျိုးသားနေပြီးတော့အဲ့လိုပေါ့ရုပ်ရှင်ကြည့်ရင်းနဲ့မြည်ကြမဖြူပါလဲခွာကြည့်တာမဟုတ်ဘူးကြီးတခွန်းလေးပြောလိုက်တာနော်ကျမခေါင်းထဲမှာအလေးလေးပွင့်သွားဟာဟုတ်တာပဲဟောအခုကျတော့ကျမကဘာလုပ်လဲဆိုလို့ရှင်တားရည်နဲ့ရုပ်ရှင်ကြည့်ရဲပဲဖြစ်ဖြစ်တခုခုပေါ့နော်ကြည့်တဲ့ခါကျရင်တင်ပေးတယ်ခွာကြည့်ပါတာဒါတွေ့လားဒါသွေးအစစ်မဟုတ်ဘူးနော်တွေ့လားသွေးအစစ်ဆိုရုပ်ရှင်ထဲမှာတကယ်တည်လို့မှမရတာရုပ်ရှင်ထဲမှာတကယ်ပြစ်တကယ်တည်လို့မှမရတာတည်တကယ်တည်တယ်ဆိုရင်ထောင်ကြကြမှာပေါ့အဲ့မှာကျွန်တော်တို့ကသွားလိုက်ခံစားပြီးတော့မြည်ရည်ကြအများကြီးလိုက်ပြီးတော့လေအဲ့လိုမျိုးတွေဖြစ်နေရလေအဲ့တော့နည်းနည်းလေးခွာကြည့်ကြည့်ပါခွာကြည့်ကြည့်ပါဆိုတော့အော်ရုပ်ရှင်မဲအခုလူဘွားကိုလည်းအဲ့လိုပဲကြည့်ကြည့်ပါလူဘွားကိုဆိုလို့ရှိရင်လေအာငါသားငါသမီးငါရဲ့အမျိုးအဲ့လိုမဖြစ်ဘူးလားမပူဘူးလားအခုလူတွေအများကြီးတည်နေကြတယ်လေတည်နေနေ့တိုင်းတည်နေကြတယ်ဒါပေမဲ့အဲ့ဒီမှာကျမတို့အများကြီးတည်ပေမဲ့ကျမတို့မြည်ကြလားမကြအောင်နော်တရင်းဆောင်မှလေအများကြီးပဲလေပြည်ကြီးလိုက်မှဆိုတရွက်အပြည့်နှစ်ရွက်အပြည့်လေတခုခုဖြစ်လာတခုခုလေးတောင်ပြောအော်အေးတည်သွားတယ်ဒီလောက်ပဲလေအဲ့ဒီမှာကျမတို့အမျိုးတရရောက်ပါကြည့်ပါလားဟဲဟိုလူတည်သွားလို့ဒီလူတည်သွားလို့ချက်ချင်းဖုန်းနေစမဖြစ်ဘူးလားအဲ့အဲ့ထဲမှာမှနည်းနည်းပို့တိုးပြီးတော့ပို့နီးစက်တဲ့လူဖြစ်ကြည့်ပါလားပူမလောင်နေဘူးလားเนาะကိုသိချစ်တဲ့တယောက်ယောက်ဖြစ်ကြည့်ပါလားအာအရန်ကိုပူတာပေါ့အေးအေးအဲ့ဒါအဲ့ဒါအော်ဒီဘောကမှတော်ဆက်ကြတာခဏပဲเนาะတားတယ်ဆိုလဲကျမဆိုရင်အမြဲတမ်းဆင်ကျင်ပါတယ်ကျမတားလေးကျမသိချစ်ပါတယ်အော်ပြန်စဉ်းစားကြည့်လိုက်တယ်တားတယ်မိသားစုပေါ့เนาะအိမ်တော်စုတစ်ခုအော်ယောက်ျားဆိုလို့ရရှိရင်အချိန်မရွေးဒစိမ့်ဖြစ်သွားနိုင်တယ်တကယ်ဟလားတခုခုမာဒီတခုခုခွင့်မလွတ်နိုင်တာလို့ကြည့်ချက်ချင်းဒစိမ့်ဖြစ်သွားတယ်အော်တားသမီးကြတော့
ဟုတ်လားအချိန်မရွေးသူကအချိန်မရွေးသူလည်းမျိုးမျိုးပြုနိုင်တာပဲသူလည်းမျိုးမျိုးပြုနိုင်တဲ့အခါပေါ်မှာအဲ့မှာကိုကတော့ဆွဲလန်းပြီးဩသားသမီးဆိုတာတော့သားသမီးပဲဒါပေမဲ့လည်းသူကသူလှုပ်ချင်တာလှုပ်မှာပဲလေသူလှုပ်ချင်တာလှုပ်မှာပဲအဲ့အဲ့ဟာမှာကိုကလိုက်ဆွဲလန်းပြီးတော့လှုပ်နေမဲ့အစားနည်းနည်းလေးခွာကြည့်ပြီးတော့ကို့အတွက်ကိုလေးကို့အတွက်ကိုဆိုတာကို့အတွက်ကိုအေးချမ်းရအေးချမ်းချောင်းလေးပေါ့နော်ဟောအခုဒါလေးဆိုရင်မအေးချမ်းလားအေးချမ်းတဲ့အလုပ်လေးတွေစိတ်ကလေးတွေနည်းနည်းပေါ့နော်အဲ့လိုလေးတွေပြင်ဆင်မယ်ဩသားသမီးမြေးမြစ်ပေါ့နော်ဒါဆိုရင်အရန်ချစ်တာပေါ့ရန်ပူတာပေါ့ကိုလာခံလိုက်ချင်တာတို့ဟလာမတော်တဆချော်လဲတာအစအာနောင်တော့ဘလောက်များချစ်ချင်းမြတ်တာဘလောက်ပူလောင်လဲဆိုလေအာတို့ဝမ်းသွားလို့မရတာအစကို့မှာမြေးရီကြချင်တာအာတို့ဝမ်းသွားနေတာအများကြီးသွားနေတာဆိုလေဒီဘက်မှာမြေးရီတွေကြနေတာအော်ထူးဆန်းလိုက်တာပူလောင်လိုက်တာပူလောင်လိုက်တာချစ်လုံးလုံးလေချစ်တာရဲ့အပူပေါ့နော် attachment အဲ့အဲ့ဒါကြောင့်မလို့ဘဝကိုတွေ့မှတ်တာလေးကိုနည်းနည်းလေးခွာကြလိုက်ဝေးဝေးလေးကနေကြည့်လိုက်ဒီခန္ဓာကိုယ်ကကျမတို့ဆုံပြီးသွားကြရအောင်မှာပဲတန်တရာခီးကျမတို့ဆက်ကြရအောင်မှာပဲဆိုရဲဟာလေးအဲ့လိုလေးခွာကြည့်လိုက်ရင်နည်းနည်းလေးအေးသွားပါမယ်နော်နည်းနည်းလေးဟိုဥပမာအဖြစ်ပေါ့နော်ယုံမှာပေါ့နော်တကယ်လို့များယုံမှာဒေါသဖြစ်စရာတခုခုကြုံလာတယ်ဟိုယုံမှာတခုခုကြုံလာတယ်ဆိုလို့ရှိရင်ဘာမှမတုတ်ပြန်လိုက်ပါနဲ့အဲကျမတို့တွေချက်ချင်းတုံ့ပြန်ကြတာလေဘာမှမတုံ့ပြန်လိုက်နဲ့ငြိမ်ငြိမ်လေးနေပြီးတော့လေအသက်လေးရှူကြည့်လိုက်သူမျက်နှာလည်းမကြည့်နဲ့ပဲအသက်လေးနည်းနည်းငုံပြီးအသက်လေးပဲရှူနေရပဲပြည့်အဲ့လိုလေးပြင်ကြည့်ပါပြင်ကြည့်လိုက်တော်တော်သိတာသွားလိမ့်မယ်ဟောဘာမှဟိုဟိုသူ့ကိုလက်ခံနိုင်တော့သူ့လက်ပေးတယ်လေတခြားတယောက်ကလက်ပေးတာအောင်မယူပဲလက်ခံမလက်ခံနိုင်နဲ့မလက်ခံရင်သူ့စီမှာပဲကြံနေမှာလေဟောကျမဒီရက်ပိုင်းတွေဖြစ်တာလေးကိုပြောပြမယ်နော်အဲ့ဒါလေးကအင်ရှိမှာအင်ရှိမှာကျမတို့ရဲ့အင်ရှိမှာကလေးတွေ15နှစ်16နှစ်အရွယ်တွေစကိတ်လက်စည်းတွေ3နာရီတို့လောက်ညနေ3နာရီလောက်ဆိုဝုံဝုံအပြင်းဝုံဝုံနေမဟုတ်ဘူးဗဇက်ကလည်းသူတို့မှာမရှိတဲ့ပစ္စည်းတွေရောရှိတဲ့ပစ္စည်းတွေရောသူတို့တွေကအဲ့လိုမျိုးပရုဒ္ဒဝါစာတွေပြောနေရောလေအဲ့ဒါဘလို့မှကြားလို့မချမ်းပါအဲ့ဟာနဲ့လေအော်လိုက်တာပေါ့နော်ဟေးရှိမှာဘသူတွေလာပြီးတော့အော်ဟလာပြောနေရဆင်းနေရလဲကွာလို့អော်လိုက်တာបော့អော်လိုက်တဲ့ခါကျကလေးတွေကတစ်ချက်တော့ရက်သွားပြီးတော့ခုနကအတန်ကြားတယ်បော့အဲဒါပဲမဲ့ဒေါသဒေါသဒေါသဆိုတာအထူးဆန်းလိုက်တာအဲဖြစ်လာတဲ့ဟာဒါမဲ့ဘာပြန်စဉ်းစားလဲဆိုသူတို့တွေကလူငယ်တွေလीတញ្ញန်တန်ဟိုမျိုးမျိုးဖြစ်သွားနိုင်တယ်အိမ်ထဲကိုတခုခုပြစ်ထဲတာလည်းဖြစ်နိုင်တယ်အတခုခုလောက်တာလည်းဖြစ်နိုင်အမျိုးစုံပေါ့လူငယ်ဆိုတာကတော့ယူးယူးမမိုက်လေးတွေမျိုးစုံလောက်တတ်တာ哦ဆိုတော့ခါကြအဲ့ဒါကိုဆင်ကျင်လိုက်တယ်ကိုယ့်ကကိုယ်လည်းဆင်ကျင်လိုက်တယ်ဆင်ကျင်လိုက်ပြီးတဲ့ခါကြတော့အဲ့ဒီဟာလေးထွက်လာတဲ့ဒေါသလေးကိုဘာလုပ်လိုက်လဲဖျားစာတွေអော်ဆိုပြီးမေတ္တာတွေပို့လိုက်တယ်ပြီးတော့အမျှတွေဝေလိုက်တယ်អូပြီးတော့ပျောက်သွားတယ်ပြီးတော့ပျောက်သွားတယ်អូအဲ့ဒါလေးကိုပဲလက်တွေ့လေးပေါ့နော်ဒီမှာရှိတယ်ဟာလာကျမရဲ့ဘဝဘဝအမျိုးတွေကိုအဲ့ဒါလေးမျှဝေချင်တာပါဘာဖြစ်လို့လဲဆိုတော့ကြုံမှာပဲဒါပေမဲ့နားကလည်းကြားနေတယ်လေမျက်စိကလည်းမြင်တယ်နားကလည်းကြားတယ်နှာခေါင်းလည်းအနံ့ရတယ်ဒီကောဒီဟာအကုန်လာနေမှာပဲအဲ့လာနေတာကိုကျမတို့ဘလို့လေးဖြစ်ရှင်းမလဲခုနလိုကိစ္စမျိုးဆိုရင်ကျမအရှိမတတ်ထပ်ပြီးတော့အတူတူတွေကလူကြီးသားသမီးတွေဟာလာဒီဥက္ကဋ္ဌအသေးရဲ့သားသမီးတွေတို့တိထားတယ်ပေါ့နော် sorry ဒီကတခြားဘေးအိမ်တွေကလည်းတိုင်မလားလို့ပြောတယ်ပေါ့နော်ဆိုတော့လေဟိုအရှိအရှိတွေအခုချိန်မှာဘဒုဘဒုဘာညာတွေပေါ့နော်ဒါတွေလည်းထည့်မပြောချင်ပါဘူးဆိုတဲ့ခါကျတော့အော်ဘာလုပ်ရမလဲအဲ့တော့ဘာလုပ်လဲအာအဲ့ဒါဖះပဲမြစ်တာဖះရှိကိုပြီးတော့ပဲအမြအဝေးပြီးကြီးစီတွေကိုပတ်ပတ်ပြီးတော့ထုတ်လိုက်တယ်အဲ့လိုပဲလှုပ်လိုက်တာပေါ့နော်နောက်နေ့ကျတော့အတန်မကြတော့အတန်မကြတော့ဘယ်ရောက်သွားကြလဲတော့မပြောတတ်ဘူးပေါ့နော်ဆိုတော့အခုတော့ရှိသေးလားမရှိသေးလားတော့မသိတော့ဘူးပေါ့နော်ဒါလက်တွေ့ဖြစ်ရှင်းလိုက်တဲ့ဟာလေးကိုပြောပြတာပါဒါပေမဲ့ခဏဖြစ်သွားတာခဏဖြစ်သွားတာဝါးတော်ဝါးစားခြင်းနဲ့တော့ခဏဖြစ်တာဖြစ်တယ်နော်ခဏလေးပဲအဲ့ခဏလေးဩအေးသားရွယ်လေးတွေပါလားသားရွယ်လေးတွေပါဒါလေးခဏလေးပဲဩအရှိမကိုအိမ်ထဲမှာနေနေလဲဒါရနိုင်တာနော်နာကြားနေလို့လေနာကြားနေဝုံဝုံဝုံဆိုတော့ပြီးရင်ပရဒဝါစာအတန်တွေကိုမခံနိုင်ဘူးပေါ့နော်အဲ့လိုလေးဖြစ်တာပေါ့နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါဒါဆိုလို့ရှိရင်ဒီနေ့ဒီညဝေတဲ့ဟာလေးကဒီလောက်ပဲねညဝေပြီးပါလို့ရှိရင်ကျမတို့ဩကျမတို့အရင်တိုင်းနဲ့တမထလေးရင်လို့ကြရအောင်နော်ပြီးတဲ့ခါကျရင်ဝိပဿနာကိုသွားမယ်နော်မပိုင်းကြရင်ဒါလေးကိုဒီလောက်လောက်ပဲနည်းနည်းလေးနဲ့ကျမတို့သွားလိုက်ကြမယ်နော်ဟုတ်ကဲ့ပါ
เดี๋ยวตะตอกตะตาลีหนีได้บ้างถ่ายได้บ้างโอเคตะตอกตะตาลีถ่ายได้บ้างใช่มั้ยตะตอกตะตาลีถ่ายได้ดีอ๋อสเปนนี่สเปนนี่ซีดาเนี่ยช่อไล่บ้างလူလက်တလူလေးထိုင်လိုက်ပါရှင်လူလက်တလူလေးထိုင်လိုက်ပါကြောလေးကြီးလျှော့ပြီးတော့တေကြောလေးကြီးလျှော့ပြီးတော့ထိုင်ပါမယ်နော်ဟုတ်ကဲ့ပါကဲလက်လေးကိုလည်းတတတတလေးထားပြီးတော့ညလုံးလေးမိတ်ထားမယ်ညလုံးလေးမိတ်ထားပြီးတော့ဥကောင်းကိုအားစိုက်ကြည့်အောင်နော်ငယ်ရိတ်ကိုငယ်ရိတ်ကိုဥကောင်းခေါင်းပိုင်းငယ်ရိတ်ကိုနော်ငယ်ရိတ်ကိုအားစိုက်ကြည့်ပါဟုတ်ကဲ့ပါကျမတို့ငယ်လေးကနေပြီးတော့ထိုးပြီးတော့ကြည့်တဲ့ပုံစံမျိုးအပေါ်ကနေပြီးတော့စီးပြီးတော့ကိုကိုကိုစီးပြီးကြည့်တဲ့ပုံစံမျိုးပါငယ်လေးကနေပြီးတော့ဩစပင်းလေးစီးတာလားရှော့လိုက်ပါနော်စပင်းလေးစီးတာရင်ရှော့လိုက်ပါပြီးရင်နှစ်ဖူးကိုဆင်းလာပါမယ်နော်အကျော်လေးရှော့လိုက်ပါမယ်နှစ်ဖူးကိုကြည့်မယ်နှစ်ဖူးကိုကြည့်တဲ့အခါကျတော့နှစ်ဖူးမှာတင်းနေတာရှိလားရှင်နှစ်ဖူးမှာတင်းနေတာရှိရင်နှစ်ဖူးလေးကိုရှော့ပေးပါနှစ်ဖူးကျော်လေးကိုရှော့ပေးပါနော်နဘူးမှာတင်းနေရဆိုရင်နဘူးကြောလေးတွေချော့ပေးပါနဘူးကြောလေးတွေချော့ပေးပါဟုတ်ကဲ့ပါနဘူးကြောလေးတွေချော့ပြီးပါလို့ရှိရင်ဒီမှာမျက်မှောင်ကျုပ်ထားတာရှိရင်မျက်မှောင်ကျုပ်ထားတာလေးကိုချော့ပေးပါနော်မျက်မှောင်ကျုပ်ထားတာရှိရင်မျက်မှောင်ကျုပ်ထားတာလေးကိုချော့ပေးပါဟုတ်ကဲ့ပါမျက်ခုံးဒီမျက်ခုံးဟာလားမျက်ခုံးမျက်လုံးပေါ့နော်ဒီမျက်လုံးကလည်းအခက်မတင်လို့ဒီဟာမှာကုသိုလ်ရောအကုသိုလ်ရောဒီမျက်လုံးကဝင်နေနော်အော်ကြိုက်တာလေးတွေ့တော့ကြိုက်တာလေးတွေ့တော့ကြိုက်တယ်ပေါ့လကောင်းတာလေးကိုကိုသဘောကျတာလေးတွေ့တော့ကြိုက်တယ်ပေါ့ကုသူပေါ့မကောင်းတာလေးတွေ့တော့ဒီမျိုးလုံးရှိမှမကောင်းတာမရက်နေဘူးလေမြင်တာတခုတည်းနဲ့မရက်နေဘူးမြင်တာတခုတည်းနဲ့မရက်နေပဲနဲ့တွားပြီးတော့ဒီမျိုးလုံးကနေပြီးတော့တွားပြီးတော့ဟိုးမှာအော်လှလိုက်တာလို့တွားအမိကက်တာဟိုးအဲ့လိုမျိုးတက်လိုက်တာကြောင့်နော်ဒါမှမျိုးလုံးလေးမြင်နေတာပဲကျေးဇူးတင်တဲ့စိတ်ကူးနေပဲနေလိုက်ပါပြင်းနာနှစ်ဖက်ကိုလည်းနာနှစ်ဖက်ကိုသွားလိုက်ပါနာနှစ်ဖက်နာချားနေရတယ်နာချားနေရလို့အခုတို့တရားတွေကိုနာလို့ရတယ်ဟာအလားကိုကိုစိတ်ကလေးကိုဖြတ်ဆိုပြီးတော့ပြောင်းသွားနိုင်တဲ့ဟာလေးကိုလုပ်ပေးနိုင်တယ်ပေါ့နော်ကျေးဇူးတင်ပါတယ်ဒီနာလေးတွေချားနေရတဲ့အတွက်ကြောင့်ကဲဒါလိုက်ပဲဆင်းချလိုက်လိုက်မယ်ဆင်းချလိုက်တဲ့ဗဇက်ကိုရောက်လာပြီဗဇက်ကိုရောက်လာတော့ချစ်တာကိုလည်းပြောနိုင်တာဒီပါဇက်ပဲမုံတော့ပြောနိုင်တာလည်းဒီပါဇက်ပဲဩတရိစ္ဆာန်တို့ရဲ့တင်းကြိုင်းလို့လည်းခေါ်တယ်နော်ဒီပါဇက်ကစားတာအသားတွေဩအခုဩဝါရင်းဝါရင်းဟလာဒီရှစ်လပိုင်းတရက်နေ့ဆိုရင်ဝါဝင်ပြီလို့ဆိုကြတဲ့အတွက်ကြောင့်မလို့ဒီမှာအာလာတကယ်လို့များတက်တက်တော့စားကြတာများလည်းစားနိုင်မယ်ဆိုရင်လည်းကောင်းတာပါပဲကိုယ်ကြောင့်တရိစ္ဆာန်နေဟလာအကောင်ဘလောင်းနေတယောက်စာရော့သွားမှာပေါ့နော်အာဒါမျိုးလည်းလုံးကြတယ်ပေါ့နော်ကိုယ့်ဘက်ကိုစင်ပြေကြည့်ပါဒီပါဇက်ကစားတယ်မျိုးစုံအဲ့ဒီမှာအာငံနေတဲ့ခန္ဓာကိုယ်ကမတည်တာနဲ့ဩဒီဒီပါဇက်ကဩဒါပဲကျေးဇူးတင်ရမယ်ဒီပါဇက်ကသွားလေးတွေလည်းကောင်းနေတော့သွားမကြိုက်လို့လေသွားကြိုက်နေဒီလိုဘယ်တိုင်နေလို့ရတော့မလဲဒီသွားကြိုက်တဲ့စီပဲရောက်နေတော့မှနော်သွားလေးမကြိုက်နေတာလည်းကျေးဇူးတင်ပါတယ်ရှားလေးကောင်းနေရတယ်ကျေးဇူးတင်ပါတယ်လက်ချောင်းမြူချလို့ရတာလည်းကျေးဇူးတင်ပါတယ်ဩလေပဲလေချောင်းလေးကိုဆင်းမယ်ပါယိုလေးကိုဆင်းပြီးတော့နေတော့ပါယိုကနေတော့လေချောင်းကိုသွားလိုက်မယ်။အော်ဒီလေပင်ကနော်ခေါင်းတစ်ခုလုံးထိန်းကြတာအကျော်လေးတွေချော့ကြည့်ပါအကျော်လေးတွေခေါင်းလေးတွေပင်ညာပင်ညာလှုပ်ကြည့်ပါ။အော်အကျော်တွေတင်းနေလားခေါင်းကျော်တွေနော်ခေါင်းကျော်တွေကျော်တွေချော့ကြည့်ပါအရန်နေလို့ကောင်းတယ်နော်ခေါင်းကျော်တွေချော့ကြည့်ပါခေါင်းကျော်တွေလေပင်နေလေလေပင်အစုံတစ်ခုမှလေသတိထားကြည့်ပါအဲ့လိုတတိထားတာဟော mindfulness ကိုခေါ်တာပါပဲဟုတ်ပြီပခုံးနှစ်ဖက်ပေါ့နော်ဩပခုံးနှစ်ဖက်ပခုံးနှစ်ဖက်ကိုသွားလိုက်မယ်အကျော်တွေတင်းနေလားရှော့ကြည့်ပြီလားလက်လေးကိုအရှင်းနောက်လေးရွှေ့ကြည့်ပါအရှင်းနောက်လေးရွှေ့ကြည့်ပြီးပခုံးလေးအဲ့မှာလေးသူကလေပခုံးကြောကြီးတောက်တင်းနေတာတွေ့ရပါလိမ့်မယ်ဩဘယ်တော့မှမလျှော့ခဲ့တဲ့အကျော်တွေနော်ဩအဲ့မှာတွေ့လိမ့်မယ်ရှော့ချလိုက်ပါလှော့ချလိုက်အဲ့မှာတင်းနေအောင်လေးစားလိုက်အောင်စိုက်ကြည့်လိုက်အောင်ဆိုင်ပြီးချော့ကြည့်လိုက်ချော့ကြည့်လိုက်အောင်ဆိုင်ပြီးချော့ကြည့်လိုက်အော်ခေါင်းလေးမင်းကနေခေါင်းကိုလည်းတဲထားတာဒီပခုံးနဲ့ဒီ joint မှာအော်ဟုတ်ပြီအဲ့ကနေမှဆင်းအရှိတ်ချမ်းကိုဆင်းမယ်အရှိတ်ချမ်းကိုဆင်းတော့ရင်ဘတ်ရင်ဘတ်ပေါ့နော်ရင်ဘတ်ကိုဆင်းလာအောင်ရင်ဘတ်လို့ပြောလိုက်တဲ့ခါကျတော့အထက်ကနာနေနေလေးအောင်ပြကြည့်လိုက်အော်သွေးတွေကိုညှင်လိုက်ဆုပ်လိုက်နဲ့နော်အော်ဟလာအဲ့တွေးဒီကုလုံးကိုလဲပတ်ဖို့အတွက်လှုပ်လှုပ်ပြနေနှလုံးလေးရှိရယ်ကလီစာတွေပေါ့နော်ထဲထဲမှာလေးကျေးဇူးပြန်ပါတယ်အာလှုပ်လှုပ်လို့ပါဟုတ်တယ်အဲ့ကနေမှတစင်းဆင်းလာပါ
ဝမ်ပိုက်ကိုစင်လာပါအဲ့မှာချက်နေရနာနဲ့ဝမ်ပိုက်နေရနာစင်လာပါစင်လာစင်လာတဲ့အခါကျတော့ကျေးဇူးတင်ပါတယ်နော်အဲ့မှာလည်းအကုန်လုံးကောင်းနေလို့ပေါ့မကောင်းနေဘူးဆိုလို့ရှိရင်အဲ့မှာလေဩအဲ့မှာအဆင်မပြေမှုလေးရင်းမှဂျင်းကောင်းခေါက်ကံနေရာလေးပါရှိမယ်နော်ဩအခုတော့ရှင်းရှင်းလင်းလင်းဆိုတော့ကျေးဇူးတင်ရတာပါဩကဲအောက်ကိုစင်လာမယ်အောက်ကိုစင်လာမယ်ပေါ့နော်နော်အကူစင်လာမယ်စင်လာပြီးရခါကြတော့အရှိဘချီတော့အရှိဘအချမ်းကိုစင်းဝါလိုက်မယ်ဩကြောရီပေါင်ကြောရီတင်းနေလားချီတော့လေးစန့်ကြည့်ပေးပါနော်ကိုယ့်ဘက်ကိုလေတာလေးကိုယ့်ဘက်ကိုချီတော့လေးစန့်ကြည့်ပေးပါပေါင်ကြောရီတင်းနေလားဩပေါင်ကြောရီရမှစဒူးကောင်းကျေးဇူးတင်လိုက်တာဒီဒူးကောင်းတို့တကူလုံးဒိန်းနာရတာနော်ဩဝါတဲ့လူဆိုပို့ဆိုတယ်ကျမလိုဝါတဲ့လူမျိုးဆိုဒီဒူးကောင်းတို့ကနေပြီးတော့ join ရတယ်ပြီးတော့နော်ကနားအလာထင်းသားပေးရတာဟုတ်ပြီချစ်တလုံးတွေတည်အောင်ချစ်တလုံးတွေတင်းတောက်နေလားအလာချီပွားလေးတွေကော့ပြီးတော့တစ်ချက်လေးအောင်စိုက်ကြည့်ပြီးပါချီတောက်လေးအာဟလာချီမလေးကုတ်ချီကွေးချီလုပ်ပြီးတော့ short ချလိုက်ပါဟုတ်ပြီပြန်တက်လာမယ်ချီတော့ပါနေတော့ချီချောင်းလေးတွေပြန်တက်လာမယ်နော်ဒူကောင်းရောက်မယ်ချစ်တလုံးကလည်းဒူကောင်းရောက်မယ်ဟုတ်ပြီဒူကောင်းရောက်လာပြီးတော့လို့ရှင်တခါပြန်တက်လာမယ်ဟုတ်ပြီတင်မစုံယူရနေပြီရောတခါလည်းပြန်တက်လာမယ်နော်အပေါ်တက်လာမယ်ပေါ်တက်လာမယ်ရှေ့ချမ်းတိုင်းပဲပြန်တက်လာတယ်နော်ဟုတ်ပြီခေါင်းနေပြီးတော့နောက်ချမ်းကိုဆင်းပါမယ်နော်ဟုတ်ပြီအဥခေါင်းနေပြီးတော့နောက်ချမ်းကိုဆင်းအောင်ဟုတ်တယ်နောက်စီချမ်းအောင်စိုက်ကြည့်ပါဥခေါင်းရဲ့နောက်စီချမ်းအောင်စိုက်ကြည့်ပါတခါတရံကြရင်လေအဲ့နောက်ဆက်နောက်ဥခေါင်းရဲ့နောက်စီကိုအောင်စိုက်လို့မရရင်လက်လေးနဲ့ဆန်းကြည့်ပြီးတော့လှုပ်လို့ရပါမယ်ဆန်းကြည့်လိုက်ပါဟုတ်တယ်တခါလေးကြာရှော့လို့မရရင်လေလက်လေးနဲ့လေကိုယ့်ဘက်ကိုထိပြီးတော့ရှော့ကြည့်လို့ရတယ်နော်အောင်ဆိုင်လို့ရတဲ့လူကတကူလုံးချုပ်ပြီးတော့အောင်ဆိုင်လို့ရတဲ့အခုလောလောဆယ်တော့ကျွန်တော်ကအသေးစိတ်လေးကိုသွားမယ်နော်အော်ဟုတ်ပြီဥကောင်းနောက်ကိုဥကောင်းနောက်ကနေပြီးတော့လေပင်နောက်ကိုသွားမယ်နော်လေပင်နောက်ကိုသွားတော့လေအဲ့မှာလေဟုတ်ပြီပခုံးကြောလေးတွေကစောစောအထက်ကိုယော့သွားပြီနော်အော်ပြန်ပြီးတော့နည်းနည်းလှုပ်ကြည့်ကိုယ့်ဘက်ကိုလှုပ်ကြည့်ပါကြောတွေယော့သွားပြီလားယော့သွားပြီနော်ယော့သွားပြီဟုတ်ပြီကြော်ပါပြီဟောလင်းအဲ့ဒီဟိုကနေပြီးတော့ကြော်ရိုးပေါ့နော်လေပင်ကနေကြော်ရိုးကိုဆင်းကြည့်ပါနော်အဲ့မှာကိုကကိုယ့်ရဲ့ကြော်ရိုးလေးရှင်းအောင်လေးတစ်ချက်တတိထားပြီးတော့ပုံကြည့်လို့ရတယ်နော်တို့အာယုံပြလို့မရဘူးအာကိုယ့်ကြော်ရိုးလေးကိုရှင်းအောင်လုပ်ကြည့်ပါဘာဖြစ်လို့လဲဆိုဒီကြော်ရိုးဟာကျမတို့တစ်ခုလုံးကိုတင်းပြီးတော့ nerve ကြော်တွေကဒီကြော်ရိုးထဲမှာအကုန်လုံးရှိတာနော်အော်ဒီမှာကြောရိုးတွေကအလုံးလုံးကိုသူ့တဘာဝအတိုင်းလှုပ်လှုပ်ပြီးနေလို့ကျေးဇူးတင်လိုက်တာ။ဘာကြောင့်လဲဆိုတော့တချို့ဆိုရင်အဲကြောစစ်ရိုးတွေတစ်ခုနဲ့တစ်ခုကြုံကြနေတယ်။ကြုံကြလို့ခါကြောရိုးထိသွားလို့လမ်းလျှောက်လို့မရတော့တဲ့လူတွေအများကြီးနော်။အောက်ပိုင်းနေလမ်းလျှောက်လို့မရတော့တဲ့လူတွေအများကြီးပဲ။ဟုတ်ပြီ။ခေါင်းစင်လာမယ်။ခေါင်းစင်လာမယ်။ကျေးဇူးတင်ပါတယ်။အကုန်လုံးကောင်းနေတဲ့အတွက်ကြောင့်မလို့နော်။ဟုတ်ပြီ။ပြန်မစော်ရိုးပြန်မစော်မတင်အောင်နော်။မတင်အောင်ကိုယ့်ဟာကိုယ်အအောင်ဆိုင်ကြည့်တင်လာတဲ့နေရာလေးဆိုရှော့လိုက်ပါဟုတ်တယ်နော်ပခုံးတွေကတင်လာတဲ့တင်ရင်ပခုံးတွေကိုရှော့လိုက်ပါဟုတ်ပြီဟုတ်ပြီတင်မစုံရိုးသွားမယ်နော်တင်မစုံရိုးမှာဟောတနေ့ကုန်တင်မားနေရောခုံတဲ့ဌာနလားဟုတ်တယ်ဩပူနေရာလဲသိပြီးတော့သတိထားမိရဲ့အကြောင်းမလို့နော်အခုမှတော့ချောက်ဒါလားဖြစ်ပြီးတော့ထိုင်လာတာဩဟုတ်ပြီပေါင်းရနေရောဆင်းသွားမယ်ဟုတ်ပြီလူကောင်းရဲ့အောက်ကတကောက်ကဟိုပါပေါ့နော်လူကောင်းရဲ့အကွေးနေရာပေါ့ဟုတ်ပြီအဲ့ကနေမှတစင်းချီတလုံးဆင်းမယ်ဟုတ်ပြီချီပွားကိုရှင်းတော့လေးလုပ်ကြည့်တာအဲ့မှာအကျော်တွေတင်းနေရဆို short ကြည့်ပါနော်အမှန်ကြီးကနည်းနည်းလေးအအောင်ဆိုင်လေးရရလားမရရလဲချီမလေးကိုကုတ်လိုက်ပါနော်ကိုယ့်ဘက်ကိုချီပွားလေးကိုကုတ်ကြည့်တဲ့ပုံစံမျိုးပေါ့နော်အချီပွားလေးကိုကိုယ်ကြည့်လုပ်ကြည့်ပါဟုတ်ပြီပြန်တက်လာမယ်နော်ဟုတ်ပြီနောက်ကနေပဲပြန်တက်လာပါကတလာပါဟုတ်ပြီအဲ့ကနေမှတစ်စင်ပြီညာဘက်ခြံကိုတွားရအောင်ညာဘက်ခြံကိုတွားလိုက်ရအောင်ညာဘက်ခြံကိုတွားလိုက်တဲ့ခါကျတော့ခေါင်းညာဘက်ခြံနေရွက်နေရွက်ကနေမှတစ်စင်ပဲ level ပဲဘေးပေါ့နော်ဘေးကနေမှတစ်စင်ခုံကျော်ဩခုံကျော်နေပြီနော်ဟုတ်ပြီလက်မောင်းလက်မောင်းကိုဆင်းလိုက်မယ်ဟုတ်ပြီလက်မောင်းကပြုတ်ကျနေတကယ်လို့တင်းနေရမရှိပဲနဲ့အယုတ်ကျိုးပြက်လေးဖြစ်သွားတယ်နော်ဟုတ်ပြီအဲ့တထောင်စစ်လေးရနေပြီးရောဟုတ်လားဟာလီအာဒဏ္ဍာရီကနေပြီးတော့လက်ဖြန်ဆင်းသွားပြီးတော့လက်ချောင်းလေးတွေကိုလေအောင်စားလို့မရကိုွေးကြည့်ပါဖြန့်ကြည့်ဆုပ်ကြည့်ကိုွေးကြည့်ပါနော်ဟုတ်တယ်ဖြန့်ကြည့်ဆုပ်ကြည့်ကိုွေးကြည့်ပါဟုတ်ပြီပြီးသွားရင်ပြတ်တက်လာမယ်ပြတ်တက်လာပြီးသွားရင်ဂျိုင်းအောက်ကနေပြီးတော့အောက်ကိုဆင်းရအောင်ဂျိုင်းအောက်ကနေပြီးတော့ဘေးဘက်ကိုဆင်းရအောင်
ဈာန်အောက်ကနေပြီးတော့ကိုလုံးဘေးနိုင်ယိုးဘေးပေါ့နော်နိုင်ယိုးဘေးကနေပြီးတော့ဆင်းအောင်ပေါင်ယိုးနော်ပေါင်ဖို့ဆင်းပြီးတော့ဘေးခြေတော့ဘေးလေးတွေဆင်းပါခြေတော့ဘေးသားလေးဆင်းပြီးကိုယ့်အကိုအောင်ဆက်ကြည့်ပါနော်လက်လေးလုံးလေးလုံးဆင်းသွားပါဟောပြီးငြိမ်ငြိမ်လေးပဲဆင်းသွားလိုက်ပြီးတော့အပြန်ပြီးတော့ခြုံကြည့်ကြတာပေါ့နော်ခြုံပြီးတော့ကြည့်ကြည့်တော့ပြန်တက်လာမယ်နော်ဟုတ်ပြီပြန်တက်လာပြီးတော့ခေါင်းငယ်လေးကနေပြီးတော့ဘာလုပ်မလဲဆိုလို့ရှိရင်ဘယ်ဘက်ချမ်းဘယ်ဘက်ချမ်းကိုဆင်းမယ်ဘယ်ဘက်ချမ်းကိုဆင်းပြီးတော့ဘယ်ဘက်ချမ်းကိုဆင်းပါမယ်ဘယ်ဘက်ချမ်းကိုဆင်းပြီးရလို့ရှိရင်အဲ့မှာနေပင်ပေးရနေပြီးတော့ဘယ်ဘက်လက်ကိုဆင်းပါမယ်နော်join နေရနေပြီးတော့လက်မောင်း join နေရနေပြီးတော့ဆင်းကြည့်မယ်တကောင်စစ်တကောင်စစ်ပြီးတော့ရှင်လက်ဖြန်လက်ဘယ်ဘက်လက်လေးကိုစုပ်ကြည့်ဖြန့်ကြည့်လို့ကြည့်ပါဘယ်ဘက်လက်လေးကိုစုပ်ကြည့်ဖြန့်ကြည့်လို့ကြည့်ပါဟုတ်ပြီအပေါ်ပြန်တက်လာမယ်ဂျမ်းအောက်ကနေပြန်ဆင်းမယ်ဂျမ်းအောက်ကနေပြီးတော့ဂျမ်းအောက်ကနေအောက်ကိုဆင်းသွားမယ်ဟုတ်ပြီဂျမ်းအောက်ကနေပြီးတော့ဆင်းသွားပါမယ်ဟုတ်ပြီခါယူဟုတ်ပြီကြော်ရီညော့နေပြီနော်ခါယူအိုမဘေးဘက်ချမ်းပါနော်ဘေးကနေပြီးတော့ပေါင်ပေါင်ဆင်းမယ်ပေါင်နေပြီးတော့ခြေတလုံးယူကောင်းနေခြေတလုံးဆင်းမယ်နော်အောက်ပြီးဘေးဘက်ချမ်းအားခြေတော့ဒီကြော်ရောရလားဘေးဘက်ချမ်းလေးတွေစုပ်ချပြန်ကြည့်လိုက်ကြည့်ပါခြေတော့လေးတွေကိုခြေတော့လေးကိုယ်ကြီးချမ်းပြီးလိုက်ကြည့်ပါဟုတ်ပြီရောကြပါပြီဟုတ်ပြီပြန်တက်လာမယ်ဟုတ်ပြီကြည့်အခုချိန်မှာအပေါ်ဆုံးကနေပဲဆင်းပြီးတော့ကြည့်ပေးပါအောင်ဆိုင်လို့ရတဲ့လူတွေကလင်းလင်းလေးဖြစ်နေရဆိုလဲလင်းလင်းလေးအတိုင်းပဲအဲ့နေရာနေမှာဘာမှမလုပ်ဘူးအသက်ရှူတဲ့နေရာလေးကိုပဲအောင်ဆိုင်ပေးပါအသက်လေးကိုစိုက်ပြီးရှူပေးပါအသက်ရှူအောင်နော်ဝင်လေးဝင်လေးတိဝင်လေးတိဝင်လေးလေးကိုပဲတိပေးပါအာရပါရဝင်လေးလေးပဲတိပေးပါအာရပါရအသက်ရှူပေးပါအာရပါရအသက်ရှူပေးပါအာရပါရအသက်ရှူပေးပါဘာမှမစင်စားဘူးအသက်ပဲရှူမယ်နှာခေါင်းထဲကရှူပေးမယ်ဒီနေ့တာလုံးပြန်မနေရဲ့စိတ်ကလေးကိုအနာယူမယ်နော်အသက်လေးပဲရှုနေခြင်းအပြင်အနာယူအောင်အသက်လေးကိုအသက်လေးကိုပုံမှန်လေးပဲရှုပါကြော်လေးတွေလျှော့ပြီးတော့အပေါ်စီးကနေပြီးတော့လေတတောက်တတားလေးနဲ့အသက်ရှုမယ်ပုံမှန်လေးပဲအသက်ရှူပါနော်ပုံမှန်လေးပဲအသက်ရှူပါဝင်လေးသိမယ်ဝင်လေးလေးကိုပဲသိပြီးပုံမှန်လေးအသက်ရှူပေးပါစိတ်တွေပဲမမသွားပါနဲ့ဒီနေ့တာလုံးဒီနေ့တာလုံးဒီနေ့တာလုံးကြုံရတာလေးအာလို့ဒီနေ့နောက်ဆုံးချိန်ရောက်နေပါပြီဒီနေ့တနေ့တာရဲ့အဆုံးအမကိုရောက်နေပါပြီ ဘုရားပညာဥစ္စာရရရတော့မှာ
အမြဲတမ်းဆုံးသောဘာဝနာပြုလို့ယူနေကြပါမယ်ဆုကြပါမယ်ပုံမှန်လေးပဲအသက်ရှူပါစိတ်ကြီးဘယ်မှမသွားပဲနဲ့ပုံမှန်လေးပဲအသက်ရှူပါစိတ်ကြီးပြင်မထွက်သွားပါနဲ့စိတ်ကြီးပြင်မထွက်သွားပါနဲ့တော့တနေ့တာလုံးအားထုတ်လာတယ်တနေ့တာလုံးတနေ့တာလုံးလုပ်ငန်းတွေအားလုံးကဟုတ်ပြီရှိခဲ့တာတွေအလုံးအတွက်လက်ခံလိုက်ပါဒီနေ့အတွက်ပြီးသွားပြီနော်ဒီအသက်ရှင်မယ်အရာအလုံးအတွက်အကောင်းဆုံးနဲ့ဆုံးသက်ရအောင်နော်ဒီခါတည်းမှာကျွန်မတို့ကလင်းရှူတာကိုမိတ်နေပါတယ်သူ့တဘာဝအတိုင်းပဲရှူနေတယ်အပြည့်ရှူလားမရှူလားမသိခုတော့လေကိုပဲဝါအောင်ရှင်လိုက်ပါသတိထားပြီးတော့ပေါ်မှာအသက်လေးရှိပေးပါခဏလေးပါပဲအချိန်အားအရန်နေပါလေနော်ဒီနေ့တလုံးမှာမှာဒီရဲ့အကောင်းဆုံးအချိန်လေးဟုတ်လားကိုယ်အတွက်အငြင်းထွက်ရမယ့်အချိန်လေးမှာအသက်လေးပေါ်မှာရှိပေးပါပုံမှန်လေးပဲရှိပေးပါစိတ်စိတ်ကြီးအကြောင်းမတော်ပါနဲ့စိတ်ကြီးအကြောင်းမတော်ပါနဲ့နှာခေါင်းလေးပါပို့ပေးပါသွားရင်လည်းတိလိုက်ရင်ပြတ်သွားပါတယ်တိလိုက်ပါသွားရင်လည်းရောက်တဲ့နေရာနေအောင်ပြတ်သွားတယ်အော်စိတ်ကလေးညှင်းသွားတယ်အော်စိတ်ကနေလေပြောတဲ့အကြောင်းအရာရောက်သွားတယ်တိလိုက်တာနဲ့အိမ်နာမှာရက်သွားတယ်နော်သူကအကြောင်းမရှိပါဘူးတိယုံမဲဟာရောက်သွားတဲ့နေရာလေးတိသွားပါဒါပြီးတိသွားပြီးအသက်လေးပဲပြန်ရှင်နေပြီလားဘယ်လိုပါလဲစိတ်ဆူတာလေးကပေါမှပဲသဘာဝပါလေနော်ဒါလေးကလည်းကြင်သာရသွားရင်ငြင်းပြီပေါ့အမတန်မှကြောရပြီးရှောနေလို့ကောင်းပြီးရောအမတန်နေလို့ကောင်းတယ်ပါလေပါနော်ဒါတော့ပါကျမတို့ကအသက်ရှူရတာလေးပဲရှိသေးတာအကျော်လေးရှော်အသက်လေးရှူတဲ့ပုံမှန်လေးဒီလောက်ပဲရှိသေးတာတကယ်ဝိပဿနာအများကြီး
ချိန်ညိုင်းထားနိုင်တဲ့လူတွေဘလောက်များအေးချမ်းပြီးကောင်းနိုင်မလဲအခုလည်းဟိုကူတော်မှုကြီးပြီးပေါ့အားလုံးအေးချမ်းရလို့ပါအမလေးတည်းရှိသေးပါဘုလိုကျော်ပြီးတော့ဘဝနေပြီးတော့စီးပြီးကြည့်လိုက်တဲ့အခါမှာမင်းသားလေးမှခုခံနေရလဲအပေါ်ကနေစီးကြည့်သေးပါဘယ်ပင်လေးရလားခုခံနေရအညာလေးကိုအောင်စားပြီးတော့ကြည့်လိုက်ပျောက်သွားမယ်နော်ပျော့ချစ်ပျော့ပြီးတော့ကြာကြည့်လို့ရတယ်နော်သက်ရှူမယ်เจ้ายันแม่มาเลยเนาะใต้ไม่รู้หรอกตนะนี้บาเลยปู่มานี่เว้ยตัดชูไปบาโอเคป่ะคืออะไรจริงๆเนลงเลยพ่นไล่ป่ะเนาะเนลงเลยพ่นพี่รอจมารูเนลงเลยพ่นโลยาบาบีพ่นพี่รอจมารูทีนี้ปิ๊ดท้าได้ดีตะบัดปิ๊ดท้าได้กุตุริอัญญาวีอ่าออเนาะพอบีกูจมารูตะโกลงพี่ๆเลยพ่นพี่รอตะโกลงเปลี่ยนพี่รอสินญินជីไล่มั้ยเนาะอ๋อข้องอ่ะนี่พี่รออู้ข้องอ่ะนี่ฉีบยาสินญินไล่พี่ว่าเลยရှင်ทีนี้ปิ๊ดท้าได้กุตุริဒီတပတ်ပြုထားတဲ့ကုသိုလ်တွေအာစိန်ငကံကုသိုလ်တွေကုသိုလ်တွေကိုပြန်ပြီးတွေးလိုက်ပါကျမဆိုလို့ရှိရင်ကျမဘဝတစ်ချောင်းလုံးမှာ32ကျင်းတွေးလူဒါနာပြုထားပါတယ်အသက်တွေကယ်ထားပါတယ်မြန်မာနိုင်ငံမှာလည်းလူထားတယ်တခြားနိုင်ငံတွေမှာလည်းလူထားတယ်ပြုထားတဲ့ကုသိုလ်32ကျင်းသောကုသိုလ်တွေကဲဒီမှာအတူတူရှိနေကြတဲ့သူတွေအားလုံးမှာလည်းပြုထားတဲ့ကုသိုလ်တွေကိုအအောင်ဆိုင်လက်လို့ရပါတယ်နော်စနေနေ့တိုင်းမှာလှူထားတဲ့ကုသိုလ်တွေရှိတယ်အာစနကံကုသိုလ်တွေရှိတယ်နေ့စဉ်စောက်ထင်းထားတဲ့သီလကုသိုလ်တွေရှိတယ်ဘာဝနာကုသိုလ်တွေရှိတယ်နော်ဒါနတွေရှိတယ်ပြုထားတဲ့ကုသိုလ်စုစုနဲ့ယနေ့ပြုထားတဲ့ကုသိုလ်ပေါ့နော်ယနေ့ပြုထားတဲ့ကုသိုလ်ကိုအမျှဝေပါမယ်နော်အလူတကအလူတွေမှာအရသာတွေမှာတော့ပြောရကပြောရတယ်မှာတရားလူဟာအကောင်းဆုံးမှာတရားရဲ့လူတရားရဲ့အရာသားတွေကအပျော်ဆုံးအကောင်းဆုံးဖြစ်တဲ့အတွက်ကြောင့်တဏှာကုံရအရဒတ်ဟိုဒုက္ခအလုံးကိုအောင်းနိုင်တယ်ဘုရားရှင်ရဲ့တရားစကားကိုနော်တရားစကားအတိုင်းပေါ့နော်တရားမင်းကဒီလိုဒါနဓမ္မဒါနကိုတပည့်တော်တို့လည်းအမျှပေးပါလို့ဘုရားရှင်ကိုလျှောက်ခဲ့တယ်တဲ့ဒီလိုပဲကျမတို့နားမှာလည်းမြင်အံ့မမြင်အပုပ်ကိုယ်တွေအများကြီးရှိပါတယ်ကျမတို့32ဘုံကိုအမျှဝေပါမယ်နော်နော်ယနေ့မှာဒီမှာကျမတို့ကဒီမေတ္တာနဲ့ပတ်သက်ပြီးမေတ္တာကမ္မထာနဲ့ပတ်သက်ပြီးတော့เนาะကျမတို့ကုသိုလ်ကောင်းမှုတွေပြုထားပါတယ်ပြုသမယကုသိုလ်တွေကိုမျှပေးဝေပါမယ်ပြုသမယကုသိုလ်စုစုတို့အားအမြအမြယူတော်ဘုရားကိုကြားပါကောင်းသောသာဓုသာဓုသာဓုအလုံးကြာကြာသမီးကြာကြာသမီးအမြအမြအမြရောမူကြပါကောင်းသောသာဓုသာဓုသာဓုအလုံးကြာကြာသမီးအမြအမြအမြရောမူကြပါကောင်းသောသာဓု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 โอเคပါเนาะ
အခုကျမတို့မျှပေးဝေတယ်ဗောနော်ပေးဝေပြီးတဲ့အခါမှာကျမကဗာလေးဆွေးနွေးခြင်းလဲဆိုတော့လေဂုဏလိုပဲစကားလေးတခုံးကကျမတို့ဘောအတွက်အများကြီးအကျိုးရှိပါတယ်အဲ့လိုမျိုးလေးဗောနော်အလင်းပွင့်သွားတာဗောဟောမဖြူကလည်းခွာကြည့်လိုက်လေးလို့ပြောတဲ့ဟာပဲပေါ့နော်ဆိုတော့ကျမဘုရားမှာအများကြီးသုံးဝင်ခဲ့တယ်ဒီလိုမျိုးပဲဒီမှာရှိတဲ့အဲနော်ဓမ္မမိတ်ဆွေတွေအချင်းချင်းမှာလည်းအဲ့လိုမျိုးလေးနော်ဟိုမှတ်သားစရာလေးတွေရှိမျှပေးပါမျှပေးပါနော်ဒီနေ့ကတော့ကျမပြောလိုက်တာလေးကတော့ခွာကြည့်ပါရုပ်ရှင်ကြည့်ပြီးမေးရကြနိုင်မယ့်အစားကျမတို့ကရုပ်ရှင်ကြည့်ရဆိုတော့အပန်းပြေစီခြင်းလို့လေပြီးရင်ရုပ်ရှင်ထဲမှာဖြစ်နေတာတကယ်မှမဟုတ်တာအဲ့ဒါလေးကိုခွာကြည့်လိုက်တဲ့အခါကျအော်ဆိုပြီးတော့ဒီလိုမျိုးပဲကျမတို့ကလည်းလက်တွေ့ဘဝမှာလည်းအခုကျမတို့လူဘဝကလည်းခဏလေးလာကြတာเนาะခဏလေးလာကြတာအော်နှက်ပြီနဲ့အတိုင်းတာနဲ့ဆိုခဏလေးပဲတဲ့เนาะဓာရီလည်းတိပီသားပါเนาะတိကြပီသားဖြစ်မှာပါအဲ့ဒီအတွက်ကြောင့်မလို့ခဏတာလာတဲ့ဒီခဏကိုကြီးမှာเนาะလောဘဒေါသမောဟတွေနဲ့မတရားအချွေးတွေလုံးဝမယူမိပဲနဲ့လေကျမတို့ဒါလေးကိုပြင်ဆင်ဖို့ပေါ့เนาะဟုတ်ကဲ့ပါကဲဒီမှာရှိတဲ့ဓမ္မမိတ်ဆွေတွေကလည်းမျှပေးကြပါဦးနော်ကျမကတော့ကျမဘွားအတွေ့အကြုံလေးနဲ့ကျမမျှဝေပေးတာဖြစ်ပါတယ်ဒီမှာကျမတဲ့ကြီးတဲ့နော်ဂုံကြီးဘွားကြီးတဲ့လူတွေလည်းကုန်ပါပါတယ်ဒီမှာနိုင်ငံခြားအနေတက်နေတဲ့လူတွေလည်းပါတယ်ဆိုတော့လေညီမလေးတွေဟလာလူငယ်လေးတွေကိုလည်းမျှဝေပေးပါလို့နော်ဟုတ်ကဲ့ပါအမေတော်စမှုမျှပေးပါဦးနော်အမေအတန်လေးဖွင့်ပေးပါဦးไมค์เลยพ่นเลยล่ะมั้ยไมค์ปုံสารนี้พ่นเลยล่ะเอาจ๋าไว้ตะมี้ดิเนี่ยซ้นดัน3จองซ้นล้อมมาเด้เสียอายีตินน่ะมาเวียอุษาดิหลบมาตะมี้ซ้นดอมมาไม่แน่เมียงเปลี่ยนได้อ่ะบาดเนาะโอ้อะล่ะสมมุติอย่างอกลงตารุขอจ๋ามั้ยเนาะจมารุฤกุตุอยู่จ๋ามั้ยเนาะသာဓုသာဓုသာဓုဟုတ်ကဲ့ပါမေတရားမျှကျင်တာလေးများရှိသေးလားမေစကားတရားမျှလေးမျှပါဦးသမီးအလူရှင်သုံးသိန်းတော်ဆရာကြီးကဖရာဘက်ဆောင်ပြုပြင်ဖို့ပဲခေါင်းစဉ်တက်ပေးပါတဲ့ဟုတ်ကဲ့ပါမေဟုတ်ကဲ့ပါဟုတ်ကဲ့ပါပြီဟုတ်ကဲ့ပါဟုတ်မတီတီစေဗာလေးများမျှအောင်မလဲစနာလုံးရတယ်ယူအဲ့ရတယ်ဟုတ်ကဲ့မဆဆန်းဗာလေးများချင်လဲပြပါဦးရှင်တန်လေးဖွင့်ပေးဟိုအထူးတွေ့တော့ဟိုလိုညစီအောင်ရှိပါဘူးအမားကြလေးဟိုကကျမကြီးတင်ကောင်းလို့လေဟိုကဟိုတရက်ကန်ဆာခုနေရလေอ๋อโอเคโอเคโอเคอ่านี่ join ขึ้นโหลอ่ะทําไมค้าดิยันน่ะนี่ก็ไม่เหงิงผิดเนี่ยดูอ่ะนี่ป่ะแล้นี่ပြီးတော့ว่าจ้ะပါတယ်ဒါလေးอ่ะလေးဘယ်ပို့ဘယ် position มาပဲဖြစ်ဖြစ်ရပါဘယ်အနေထားมาဖြစ်ဖြစ်ရတယ်ဖះကလည်းလေတယောက်ထိုင်ရွာဆိုတာရှိတယ်เนาะတတတတလေးလှမ်းနေလို့ရပါတယ်ပြီးတော့လေအဲ့ဒီအသက်ရှူတာလေးကိုလေနည်းနည်းအာရုံစိုက်ရှိခြင်းနဲ့ဟိုကျမတို့ကလည်းဟိုအမကြီးဘာမှစိတ်တမကြနဲ့เนาะကျမတို့ကတော့မှလေခုချက်ချင်းပြစ်ချင်းဖြစ်သွားအောင်မသိလားဟိုလိုလေတာရိုက်ကင်စာပြန်ကောင်းသွားတဲ့လူတွေလည်းအများကြီးပဲเนาะဘယ်သူမှဟိုဟိုမပြောနိုင်ဘူးပေါ့เนาะတခါတရံမှလေကျမအဲ့ဒါတော့စဉ်းစားတယ်အိုးကိစားလို့ပြောတယ်သူတို့ကနံပါတ်တွေရှိတာဟိုနံပါတ်တွေရှိတချို့ကလည်းအပီးပြောက်သွားတယ်ကျမယုံမှာအပီးပြောက်သွားတဲ့လူအပီးကောင်းသွားတဲ့လူတွေလည်းရှိရယ်ပေါ့နော်အော်တချို့ကြတော့လည်းဘနလာလို့ပြောကြတယ်တခါလဲအဲ့လိုမျိုးဒါတိရရင်တော့တိတ်ကောင်းတာပဲလို့ဘာဖြစ်လို့လဲဆိုလေအခုကြာမစွန့်နိုင်ဘူးလေအခုသိရင်သိမယ်လို့ပြောပေမဲ့မစွန့်နိုင်ဘူးဖြစ်နေတာဒီလောဘတွေဒေါသတွေမောဟတွေနဲ့ဒီမလားမိသားစုတွေနဲ့တွေ့တာတယ်ဆိုတာတော်တော်ခက်တာပါเนาะအော်အဲ့ဒါကလေအဲ့ဒါကြောင့်ပြောတယ်ပစ္စည်းတခုရှိတယ်ဆိုလဲလုချင်စရာရှိရင်ဝှစ်ချင်စရာရှိလဲဝှစ်လိုက်ဘာဖြစ်လို့လဲဆိုအဲ့ပစ္စည်းမှာကတ်နေတဲ့ပိုးကောင်လေးဖြစ်မှာဆိုလို့လို့အဲ့ပေါ့နော်ရုံးမှာရှိရညီမလေးတွေကိုဆိုရင်အဲ့လိုလေးတော့ပြောလေးရှိတယ်ကိုကိုတိုင်းဆိုလဲအဲတခုခုပစ္စည်းလေးတခုခုအစ်စ်ဆိုရင်လေတော်ကတ်နေမှာဆိုလို့လေဖះဟောထားတဲ့တရားမှာရှိတယ်လေအာဒီယဟန္တာကြီးက
ရဟန္တာမို့ဖို့ဘုန်းကြီးပေါ့နော်ဒီတီတန်ကတော့ကြီးကသူ့ရဲ့လလူဝါတဲ့သင်္ကန်းကိုသူ့ရဲ့ညီမလလူဝါတဲ့သင်္ကန်းလေးကိုသင်္ကန်းအစ်စ်လေးအဲ့ညမှာတေသွားတော့အဲ့သင်္ကန်းမှာကတ်နေတဲ့အပိုးပေါ်မဖြစ်တယ်ဆိုတော့လေအဲ့လိုလေးဆွဲမှာဆိုလို့ကိုယ့်ကကိုယ်လည်းတိတ်ကြောက်တယ်ပေါ့နော်အဲ့ဒါကြောင့်မို့လို့လေအောက်စင်းဝိုင်းတော့မလွတ်တော့ဘူးဆိုတော့အတွက်ကြောင့်လေအာဘာကုသိုလ်ပညာဥစ္စာရရရရကြောင်းနဲ့လေအကျွေးမယူမိအောင်ပေါ့မတရားမဖြစ်အောင်ဒီတီလာလုံအောင်အဲ့ဒါလေးတော့စိတ်ကြိုက်ကိုယ့်ဘက်ကိုတော့လုံအောင်စီးလေးတွေလုတ်ထားအောင်ပါဗောနော်အဲ့ဒါမှပဲစိတ်ချအောင်ဆိုတော့ယောဂါတစ်ခုရှိသွားပြီဆိုတော့ပို့ချင်းတည်လေလုတ်ဖို့ပို့ပြီးတော့အားဖြစ်စီတာဗောနော်အမေဟုတ်တယ်အခုဒီယောဂါဖြစ်မှာပဲအများကြီးဘုလို့ဖြစ်လာတာဗောနော်ဒီလိုကတော့ဖုန်းနားချလာအချိန်ထွက်လာတယ်ပေါ့ချိန်ထွက်လာတယ်နော်အရှင်တို့ကတော့အရှင်တို့ကအလုပ်တွေနဲ့ပဲရုန်းကန်နေပါလေဟိုအချိန်တက်နေတာအဲ့တော့ကောင်းတဲ့ဘက်ပဲတွေးပြီးတော့နေလိုက်ရောဟောငါဒီလိုဖြစ်သွားတော့ငါတရားစွစွကြရတော့ပေါ့နော်အဲ့လိုပဲအကောင်းဆုံးကိုပဲတွေးပြီးတော့ကိုယ့်ကိုယ်ပဲအာတင်တာပေါ့နော်ဟိုလည်းเออโหอาเลยရှိပါတယ်ဟုတ်ကဲ့ဂရုထဲမှာရှိနေလားအမဆဆန်းကရှိတယ်အမလေး join တင်တာကြာနေဒါပေမဲ့တချို့လူနေနေဆိုမှမထားနိုင်ဘူးနေကြတော့လေ join အားနေဟိုစာမတင်တာတင်တာစာလေးတွေပဲဖတ်ပြီးတော့ဟိုပါဘောနော်ဟိုလေးလေးဥစားလေးပေါ့နှလုံးသွင်းတာပေါ့နော်အဲ့မှာစာလေးပို့ပို့လာလေးစာလေးအရင်ကောင်းတယ်ဟုတ်ကဲ့ဖတ်ပြီးတော့အခုကနှလုံးသွင်းပေါ့နော်โอเคပါကျမရအထောက်ပံ့ဖြစ်တယ်ဆိုတာသိတာနဲ့ရန်ဝမ်းသာပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့ကျမဟိုဗီဒီယို recording လေးကြီးလည်းပြန်နားထောင်လို့လည်းရတယ်လीเนาะနောက်နောက်ဆရာတော်ကြီးရဲ့ဟာတွေလေးလေးအဆင်ပြေရဆိုရင်လေတရားလေးကြီးလည်းနားကြည့်လို့ရတယ်เนาะတခါတည်းမှာလေကျမတို့အဲ့ဒါရှိရသိလားဟိုကျမဆိုရင်လေလူပုဂ္ဂိုလ်တွေနဲ့ပို့အချိုးပေးတယ်ဟိုဟိုပေါ့နော်ဘုန်းကြီးတွေနဲ့တရားစခန်းဝင်လာတဲ့ဆိုင်ဆရာဟန်ဆိုလူပုဂ္ဂိုလ်ပေါ့နော်လူပုဂ္ဂိုလ်ဆိုမဲ့လေကျမကလေရန်ချစ်တာဆရာကြီးကိုလေအဲ့လိုမျိုးပေါ့နော်ဟိုလူပုတ်ကိုတည်းချိုးပြတာပေါ့အရင်တော့ကလည်းပထမအဆုံးဟိုဟာလောက်တော့ကလည်းနိုင်ငံသားမှနေတော့ဆိုလဲဟာလာဟိုတင်ပေးတဲ့ဟိုဟာကတယောက်ကထိုင်းရအာထိုင်းရတယောက်ကမလေးရှားအဲအဲ့လိုမျိုးပေါ့နော်နောက်မှသူတို့ကဟိုဟိုဆရာလေးဝစ်သွားတာတော့တယောက်ပေါ့နော်အာအဲကိုစိတ်ကိုစစ်ဆိုတာလေအဲကိုစိတ်ကိုစစ်ဆိုရဲဒီအဲ့အားလေးလည်းအရန်ကောင်းတယ်အာကိုပါကိုအဲ့လိုအသက်ရှူတာပဲအဲ့ဒါကလည်းတဲငူပေါ့နော်တဲငူ32ပေါ့နော်အဲ့ဒါလည်းအရန်ကောင်းပါတယ်အာဟိုပါပေါ့နော်အာအဲ့ဒါဆိုရင်ကျွန်မဗီဒီယိုလေးတချို့ပို့ပေးမယ် YouTube လေးကြည့်လို့ရလားမဆဆန်းရရအကျန်ညာတော့အပြင်အထောက်လေးအော်ဟုတ်ကဲ့ဟုတ်ကဲ့အဲ့အဲ့ဟာလေးကရှိတယ်အာမဆဆန်းအဲ့ဟာလေးကလေဟိုမှာရှိတယ်ပါလေအာဥစ္စာလေးမှာအဲ့ဒါလေးအဲ့ဒါလေးကျမပို့ပေးမယ်နော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဘယ်သူများ share ဦးမလဲရှင်မတနာ share ဦးမလားအော်ဟိုတူတူတော့မဟုတ်ပါဘူးမရေစတိုးဆိုင်မှာဈေးသွားဝယ်ရင်းနဲ့လေဒီလိုအသက်ကြီးတဲ့ anti တယောက်ဈေးဝယ်တာပေါ့နော်မဈေးဝယ်တာသူကပတ်စံလိုနေတာမရေဟိုဟိုဈေးဆိုင်ကကော်မတီကလည်းဝန်ထမ်းဆိုတော့ဒီလိုတဲ့ပတ်စံသူလည်းမဆိုင်နိုင်ဘူးပေါ့အဲ့ဒါနဲ့ညောင်ကကြားတော့လေဟိုဘလောက်လိုတာလည်းမသိဘူးပေါ့နော်နည်းနည်းပွားပွားဆိုရင်တော့ငါစိုက်ပေးနိုင်ပါတယ်ပေါ့အဲ့လိုမျိုးတွေးပြီးတော့လေဘလောက်လိုလဲညီမလေးလို့ပြီးတော့1500မှာအော်1500ဆိုရပါတယ်အမစိုက်ပေးနိုင်ပါတယ်ဆိုပြီးတော့အဲ့လိုလေးဟိုကုသိုလ်ပြုခဲ့တာပေါ့အမရေအဲ့ဒါနေတော့ရှိပါတယ်အမရေဟုတ်ကဲ့ဟုတ်ကြာဟိုဘယ်လိုကောင်းလဲလက်ရှိဟိုပေါ့လူနေတဲ့ဒုက္ခအောင်เนาะဟိုဟိုဟိုဘာကောကာလဒါနခေါ်တာပေါ့เนาะကာလဒါနမှာစေးဒါနလည်းဖြစ်တယ်ကာလဒါနလည်းဖြစ်တယ်အရန်ကိုကောင်းပါလေယူတတ်တဲ့ကုသိုလ်ပေါ့เนาะတာဓုတာဓုတာဓုပါဟုတ်ကဲ့ပါဟုတ်ကဲ့ပါမကြီးဟုတ်ကဲ့ကျေးဇူးတင်ပါတယ်เนาะအမလည်းခုလိုမျှဝေပေးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်မကြီးဟုတ်ကဲ့ပါဟုတ်ကဲ့ပါမအမကိုင်းတစင်ဘူးရေမျှဝေဦးမလားရှင်ဟယ်လိုမိုင်းဒီတော့တော့ရှိတယ်စောရီဒီဗီဒီယိုကလေညီမကင်မရာအဲ့ရာတက်နေတယ်ခွေလို့မရအောင်လို့ဟုတ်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 ရတယ်ညီမလေးရတာလေဟုတ်ကဲ့ပါညီမလေးအတွက်ကောအဆင်ပြေပြေဖြစ်ရလားမသိဘူးနော်ဖြတ်တန်းရတဲ့ဟာလေးလေအဲစိတ်လေးတွေရောအဆင်ပြေရလားအော်ဟုတ်ကဲ့ဟုတ်ကဲ့အဆင်ပြေပါရဲ့ညီမရှိပတ်ကရောဟိုကမြေရအဲ့လိုအပွားတို့အဖေမေတို့လာသူတို့စိတ်ကြံပြဆိုအဲ့သူတို့လိုက်လုပ်ပေးတာပဲရှိပါတယ်။ဒါကြောင့်အချင်းလက်ချာတော့မရှိဘူးပေါ့နော်။အဲ့လေကုသိုလ်တွေပါပဲဘာဖြစ်လို့လဲဆိုတော့လေအဲ့ဒီမှာမှလေကျမတို့ကအိမ်မှာနေအေးလှုပ်လှုပ်ရင်းဟလာဒီလိုမျိုးအမျိုးတွေကိုလိုက်ပို့ရင်းနဲ့အိုး
သူတွေကအသက်ရှင်နေတဲ့အတွက်ကြောင့်ကျမတို့ကလိုက်လို့ပေးခွင့်ရတယ်အသက်ရှင်နေတာကိုကကျေးဇူးတင်စရာနော်ဘာဖြစ်လို့လဲဆိုလိုက်လို့ပေးတချို့ဆိုလေလိုက်လို့ပေးခြင်းလို့တော့လိုက်လို့ပေးစရာတွေမရှိတော့ဘူးမရှိတော့ဆိုတော့နော်တို့မျိုးတွေမရှိတော့ဘူးပေါ့เนาะအဲ့ဒါလေးကိုအိုးငါလိုက်လို့ပေးခွင့်ရတယ်ဘေးမေးကျမကြပါစေအမျိုးတွေကျမကြပါစေပေါ့เนาะဒါဆိုရင်မေတ္တာလေးဖြစ်သွားပြီးတော့ကုတူတွေရနေရအောင်အဲ့ဒါတွေရလဲเนาะဟုတ်ကဲ့ပါစားစားရချစ်ပါဘူးဟုတ်ကဲ့ပါမတိတာတီတာမတိတာမင်းရှင်ဘာများများဝေဦးမလဲဟုတ်ကဲ့အတန်လေးဖွင့်လိုက်ပါအောင်မဟုတ်ဟုတ်ကဲ့မြောင်းဝီဘူကတော့ဟိုဘယ်လိုပြောမလဲကျမကအမျိုးသားကစုံသွားတာအခုတစ်နှစ်ပေါ့နော်ဟုတ်ကဲ့ဟုတ်တစ်နှစ်ပဲဟွာဖြစ်သေးတယ်ကျမမကဟိုကလေးလည်းမရှိဘူးနှစ်ယောက်တည်းတယောက်နဲ့တယောက်အပြုတ်ပြီးတော့နေလာတာဆိုတော့သူစုံသွားတဲ့အချိန်မှာကျမကဟိုဖြေးမစီနိုင်ဘူးပေါ့နော်ရုပ်တရက်လည်းဖြစ်သွားတဲ့အခါကျတော့ဟိုတော့ကတွေနေနေတိုင်းဟိုဖြစ်နေရတယ်အဲ့လိုဖြစ်နေတဲ့အချိန်မှာကျမဟိုသူ့အတွက်နေတိုင်းနေတိုင်းအလှကုသူတွေပြုရင်းကနေပြီးတော့အဲ့လိုကုသူပြုတဲ့ပထန်းစီမီလှူတဲ့ဘာညာပေါ့သူ့အတွက်မလှူမဘူးတဲ့ဟာမရှိအောင်အကုန်လုံးလိုက်ပြီးတော့လှူတဲ့အချိန်မှာဘုံဘုံရှိမှတော်တော်ပြီးတော့လှူတဲ့အချိန်မှာဟိုအမြင့်မြင့်ကြီးကြတယ်ဟုတ်ကဲ့အမြင့်မြင့်ကြတဲ့အခါကျတော့ဘုံဘုံကဖျားဟောဇတ်တော်တွေနဲ့သူကစုံမာတယ်ဟိုဒီလိုမျိုးကြားခဲ့တဲ့မြေကြီးတွေကဘဝပေါင်းများစွာမှာတမုတ်ပြာကြီးဗနစင်းရှိနေပြီပေါ့နော်အဲ့ဒါမျိုးတွေနဲ့သူကဟောလုပ်ပြီးတော့ဆုံးမတယ်ကိုစိတ်ကိုကိုဟာဖြည့်နိုင်မှုအတွက်ကိုသူအများကြီးဟောလုပ်ပြီးတယ်ပေါ့နော်အဲ့မှာသူပြောတဲ့စကားက6လပြည့်အလှလုပ်တဲ့အချိန်မှာဗာပြောလဲဆိုတော့တန်ရောစဉ်ဆိုတာနက်နက်နဲနဲဝင်နေဆွဲနှုတ်ခံလိုက်ရတဲ့အခါမှာတန်ရာများလေကြံနေပဲပေါ့နော်အဲ့တော့ดาวโหว่าဖြစ်ပြီးတော့သူကဆုံးမလိုက်ခါကျတော့အဲ့ဒါပြောပြီးကလေးကကျမကစဉ်းစားတယ်ဟောအမျိုးသားမရမဟုတ်ဘူးဟောဆွေမျိုးသားချင်းမိဘညီကိုမောင်နှမဘာညာအကုန်လုံးကငါတန်ရောစင်တွေတလောက်များတယ်တစ်ချိန်ချင်းမှာအကုန်လုံးကဒါတွေကဆွဲနှုတ်ခံမှာကိုကိုယ်တိုင်လည်းဆွဲနှုတ်တော့မှာဆိုတဲ့ခါအာအဲ့လိုမျိုးပေါ့နော်ငါသာဒီလိုမျိုးတန်ရောစင်များများကြီးနဲ့တင်တယ်ငါခံရနေဖြစ်တော့မယ်ဆိုပြီးကိုယ်စိတ်ကိုယ်ကိုယ်အဲ့လိုမျိုးပြင်ပြန်ပြီးပြင်ပြီးတော့ခုနောက်ပိုင်းမှာတော်တော်လေးနေနိုင်အောင်နေလာတယ်ပေါ့နော်တန်ရောစင်အရန်မမြောက်ကျမအရန်အပူများတန်ရောစင်များအဲ့လိုမျိုးကြီးနေလာအဲ့စကားလေးတစ်ခုနဲ့ကိုယ့်ကိုထိမ့်ပြီးတော့နေလာတာအခုနောက်6လပေါ့နော်အဲ့လိုမျိုးဖြစ်လာပြီလို့အဲ့တော့ဒီမှာရှိတဲ့သူတွေအကုန်လုံးလည်းတန်ရောစင်နေနဲ့နဲ့ထားရင်ဆွဲနှုတ်ခံရတဲ့အချိန်မှာတန်ရာကြီးနိုင်လို့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အမအဲ့လိုဟာလို့ကိုညဝေချင်ပါတယ်နောက်ပြီးတော့ခုနကကတော့အမပြောတယ်ဟိုကန်ဆာဆိုတဲ့အမကိုလည်းဟိုအားမငယ်ဘူးနဲ့တရားလို့တို့ဖို့အတွက်ကိုအချိန်ပူရတယ်လို့ပဲဟိုစိတ်ကိုထားလိုက်တယ်ဆိုတော့လည်းသာဓုခေါ်ပါတယ်လို့ကျမကိုယ်တိုင်ကလည်း breast cancer ကိုဖျက်တမ်းလာတာအခု10နှစ်ရှိပါပြီလို့ဟုတ်ကဲ့ဟောကောင်းပါအမတော့ပြောတာပါရှင့်ဟုတ်သာဓုသာဓုသာဓုပါအမရေဟုတ်ကဲ့ပါသာဓုပါโอเคว่ะဩဒီလိုမျိုးတယောက်နဲ့တယောက်နဲ့နားထောင်လိုက်တဲ့ခါကြတော့လေငါမှမဒုက္ခတယောက်တည်းမဟုတ်ဘူးဩဒီလိုပဲလူတိုင်းလူတိုင်းမှာဆိုတာလေးမြင်သွားတယ်เนาะနောက်တစ်ခုကလေအဲ့ဒါလေမမကခုနကအမျိုးသားလို့ပြောလို့အမျိုးသားမှမဟုတ်ဘူးเนาะခွေးလေးတွေကြောင်လေးတွေချစ်တဲ့သူကလေအဲ့လိုပဲချစ်ချင်းမေတ္တာအဲ့ဒီမေတ္တာတရားကြီးကအတူတူပဲเนาะချစ်တာလေဟုတ်ပါတယ်ကျမတလိဆန်လေးဆိုလေအိမ်မှာအတူတူကျမနဲ့14နှစ်နေသွားတဲ့ကြောင်လေးဆုံးသွားတော့မှဆိုအဲ့ရတဲ့ကိုဘုံဘုံလဲသွားတာဘုရားဘုရားဘုရားပူလိုက်တာပူလိုက်တာမမရဲ့ပူလိုက်တာအဲ့လိုအဲ့လိုမျိုးတန်ရုံးစင်အရန်ကြီးတာအဲ့ဒါကြောင့်အခုအိမ်မိုးတလိဆန်ဆိုလေမမွေးရဲဘူးအဲ့နောက်ပိုင်းကလေးကဟုတ်တယ်ဟုတ်ဟုတ်အမတိရမဒါလေးရလေးဟိုပါပေါ့နော်အခုတိလို့လေလောက်တာပေါ့နော်ဆိုတော့အခါကျပူတယ်ပေါ့နော်အတိလိုက်ရပြီပူသွားတယ်ပူသွားတယ်ဆိုတိသွားတယ်ဆိုရင်အခုမှမလုပ်တော့အခုလက်ရှိအခုလက်ရှိဆိုလို့ရှင်ဟိုပါပေါ့နော်မိမိပေါ့မိမိကဒီတလပိုင်းကမှစသီးရသူကအသည်းကန်ဆာဩဟုတ်ကဲ့ဟုတ်ကဲ့အခါကျတော့သူ့ကိုအခုလက်ရှိမှာပြည့်စုံနေရင်းနဲ့ကိုယ်စိတ်ကိုနောက်ထပ်တော့ငါ့ကိုတော့အူတစားတော့ထိုးနေပြီပေါ့နော်အဲ့ဒါကိုတော့ကိုယ့်ကိုအခုဒီဟာလေးတွေလုံရနေပြီးတော့ကာဗာလုပ်နေပါတယ်ဟုတ်ကဲ့ပါမမရေဟုတ်ကဲ့ပါအော်မမရေညီမတို့ဒီမှာအားလို့ရှိတယ်တယောက်ကိုတယောက်အားပေးကြမယ်လေနော်အဓိကတော့တယောက်ကိုတယောက်တတိလေးပေးကြတာပေါ့
อ๋อดูงูยังไม่ขนาดงูจ้าละบ่เนาะอาจารย์ขอบาดิเดี๋ยวจะมาอะกูดีเทนเนอร์เลี้ยวจวนไล่ได้เฉยมาတော့ဘယ်လိုပြောမလဲအားတဲ့အချိန်မှာခါတိုင်းထပ်ပို့ပြီးတော့တော့ဒီမေတ္တာကမ္မထန်စီးဖြန်းတဲ့ဟာလေးကိုကိုအာယုံဆိုင်ဖြစ်သွားပါတယ်ကျေးဇူးလည်းအများကြီးတင်ပါတယ်ဟောတာလိုက်တာမရဲ့ညီမကလည်းအဲ့ဒါအမားတို့ကလည်းလေဘွားဘွားရဲ့ညီမဆက်ရမယ်အဲကျေးဇူးရှင်နေပဲဖြစ်မှာပါဒါဆက်ခွင့်ရလို့ကျေးဇူးတင်လိုက်တာအမရဲ့ဟုတ်ကဲ့ပါဟုတ်ဟာလေကျေးဇူးတင်ပါတယ်မဟုတ်ကဲ့ဟုတ်ကဲ့ဘာဖြစ်လို့လဲဆိုတော့ညီမတို့ဒီလိုမျိုးတွေ့ဖို့ဆိုတာမလွယ်ဘူးလေညီမကလည်းအေးလုတ်ချင်လဲဆိုတဲ့ဟာလေးဖြစ်လာတဲ့အခါမှာအမအတွက်အသုံးဒီလိုမျိုးလေးဘွားအတွက်အသုံးတည့်တယ်ဟာလာဘွားတစ်ခုလုံးသွားမဲ့ဟာမှာဆိုအမတန်ကိုကောင်းတာပေါ့နော်အမဟုတ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဟာအဲ့ဆိုမတ်ဖြူသွဲ့ရေးဘာလေးများများဝေဦးမလဲရှင်မတ်တူတူတူတော့မရှိပါဘူးမဒါပေမဲ့ဟိုအမားနဲ့ပေါ့နော် join ပြီးတဲ့နောက်ပိုင်းမှာတော့လေဟိုပြောမယ်ဆိုရင်ကိုစိတ်ကိုကိုထိမ့်တက်သွားတယ်အမရဲ့ဟိုအရင်ဆိုလို့ရှိရင်ညီမအလုပ်ထဲမှာဆိုလို့ရှိရင်လည်းအရန်လောဘကြီးတာပေါ့နော်အရန်လောဘကြီးတာခါကျကိုဖြစ်ချင်တဲ့အရာတခုမဖြစ်ဘူးဆိုလို့ရှိရင်အဲ့မလုပ်ပေးနိုင်တဲ့လူတွေကအစညီမလိုက်ပူလောင်နေတာလေအခုဆိုလို့ရှိရင်တော့ညီမအဲ့လိုတော့မဖြစ်တော့ဘူးဩဟိုကဟိုနည်းနည်းပေါ့နော်စိတ်ထားတက်သွားတယ်မရဲ့ဟိုအသက်ရွယ်အရာနဲ့လည်းငယ်တာလည်းဖြစ်တဲ့ခါကျတော့တစ်ချက်တော့ပေါ့နော်ဒေါသထွက်သွားတာမျိုးတော့ရှိတယ်ဒါပေမဲ့အခုချိန်မှကျတော့ကိုကထိမ့်တက်သွားတယ်မရဲ့အဲ့တော့ခါကြတော့ညီမရုံးမှဆိုလို့ရှိရင်လည်းဟိုမဆုမှုနဲ့ပြောပြတယ်ပေါ့နော်အမဟိုအမ join ပြီးတာလေးရေးစူးတင်ပါတယ်ပေါ့ဟိုအမဒီလိုလေးတွေ join ပြီးတဲ့အတွက်ကြောင့်မလို့ညီမကဘာပဲဖြစ်ဖြစ်ဟိုနည်းနည်းစိတ်ကအေးချမ်းသွားတယ်ပေါ့နော်အဲ့လိုလေးတွေလည်းပြောပြပါတယ်အမကိုလည်းကျေးဇူးတင်ပါတယ်မဟုတ်ပါဘူးဟောအဲ့လိုမျိုးတဲ့ပါပေါ့ဘာတော့ဘာသွားလဲဟောဗောအမတို့တွေကခုံးကြီးတွေကတော့ခုံးကြီးရဲ့အမတို့ကတော့လူလုံးပုံလေးရဟာလေးအစ်စ်စ်ရဟာလေးဟောရပတ်တာလဲရှားသေးတယ်လေဟိုအလို့အလို့ရသေးတယ်ပေါ့နော်အဓိကဘာဖြစ်လို့လဲဆိုစပါရွယ်အတွက်ဖြတ်တန်းရမယ်အဲ့ဖြတ်တန်းနေရင်လည်းမိဘရောက်ကြအောင်တွဲပြီးတော့လှုပ်သွားတယ်ဆိုရင်ဟိုနီနီလေးတိတော့တိတ်မပူပေါ့လက်ခုလေးနဲ့ကင်တာပေါ့ကွာဟောလာတမင်းဟိုတယ်လေဟလာအပူလေးကင်တယ်ဆိုလက်ခုလေးနဲ့ကင်တာပေါ့နော်အဲ့ဒါလေးကြတော့လေဟိုကိုကနည်းနည်းလေးပို့ပြီးတော့နေလို့ကောင်းတာပေါ့နော်အဲ့လိုမျိုးလေးရှိတာပေါ့ပြန်မှန်းမှုအခုဆိုရင်မတနာဆိုလို့ရှိရင်၄နာရီအိမ်ရတယ်ဘာဖြစ်လို့လဲဒီလိုမျိုးလေးအကျော်လေးရှော့လိုက်တယ်အကုန်လုံးဟွာဖြစ်လိုက်တယ်ဟာစိတ်မှလည်းရှေ့ရှုပ်တူတူမထားဘူးသူများကိုယ်လာပေးလည်းမရှိဘူးကိုယ်ရှင်းရှင်းလင်းလင်းပဲကိုယ့်ရဲ့ vision ရှင်းရှင်းပဲဒီလောကကြီးကိုဘာဖြစ်လို့ရောက်လာလဲလူလောကကိုဘာလို့ရောက်လာလဲကိုယ့်ရဲ့ goal ကဘာလဲဟာကုသိုလ်ပညာဥစ္စာရရမယ်ဟာနေပန်ရောက်ကြောင့်ပြီသူများကမတရားမလုပ်ဘူးသူများလှုပ်ချင်လှုပ်ပါစေသူများလှုပ်ချင်လှုပ်ပါစေကိုကတော့မလှုပ်ဘူးဟုတ်ပြီသူများတိတက်တက်မတိတက်တက်ကိုကတော့တိတက်မယ်အဲဒီတပတ်ဆိုလို့ရှိရင်စနေနေ့ဆိုလို့ရှိရင်ဟာလာဟိုးအရင်ဆရာမတွေဟာလာတွားပြီးချီစိုးလက်နဲ့ပြုမယ်တွားကြတော့မယ်ဟာလာကိုကိုဟာငါတော့တင်ပေးလိုက်ရတာငါကြာဟိုကမမလဲကြည့်တော့ဘူးကြည်စံအဲအဲ့ဒါလည်းမရှိဘူးမျောလင့်တာမမျောလင့်နဲ့သူတို့မသိတတ်တာသူတို့ကိစ္စကိုသိတတ်မယ်ကိုလှုပ်လိုက်မယ်ကိုပဲကိုကပဲပေးဖို့ပေါ့နော်ကိုကပေးမယ်ကိုကလှုပ်ပေးမယ်သူတို့သိတတ်တယ်မသိတတ်တယ်ပေါ့နော်ဆိုတော့အဲ့ဒါဆိုနေလို့အရန်ကောင်းပါတယ်နော်ဟုတ်ဟုတ်မဖြစ်သေးဘူးဟုတ်ကဲ့ပါโอเคป่ะโอเคป่ะมาแล้วเจตุติมาแล้วมาฮะฮัลโหลมาตะคูละเปียวเลยอ่ะเปียวป่ะရှင်เปียวอ่ะเออโกอ่ะลงไปไล่ลูกโกเปลี่ยนไม่ลงเลยลูกอ่ะกูดีลูกพอมาတော့ไม่หม่อเล่นน่ะว่ะเนาะだแม้โกอ่ะลงไปไล่だแม้โกหลูไอ้ในเชิงญาติอลูๆตะยอกๆสุดอ่ะตะยอกๆก็ป่อป๊อกลาเลยไอ้ห่านี้กูเบยอย่าเว้ยพี่โหအဲ့လောအားနဲ့အကူအညီပဲပြင်လို့ငွေရေးကြီးရဲ့အကူအညီလက်ပေးမှာပဲဖြစ်ဖြစ်အဲ့လိုမျိုးပါနော်လုံးပေးကိုလုံးပေးလိုက်မယ်လို့စီရတော့မမျော်လင့်နဲ့ပါနော်ကိုဒုက္ခရောက်ချိန်မှာသူလာမကူညီဘူးလို့တော့မပြောလင့်ပါနဲ့ဒါပေမဲ့တယောက်ယောက်တော့ရောက်လာမှန်နဲ့မှန်နဲ့မှန်နဲ့ဟုတ်တယ်ဟုတ်တယ်အော်ဒါပေမဲ့မတနာပြောချင်တာလေတယောက်ယောက်တော့ရောက်လာမှာပါဆိုတာတမီးကယုံကြည်ရညီမလေးကယုံကြည်ပြီးတော့ဟုတ်တယ်ယုံကြည်ရไอ้ห่าลุบปุลัดเยยๆเปลี่ยนละลุบไปปุด้วยไม่เหมี่ยวเล่นหนอกว่ะไม่เหมี่ยวเล่นน่ะผู้สงแฮปปี้เนสย่าราบ่เนาะเอ้งาโซซูไปไล่งาโอ้ตูไม่ลุบไปหนอเตยยๆก็รอเปลี่ยนละกุญีเมซอเหมี่ยวเล่นเจ็ดเลยป่าตั้วมาซูโลပြောด่าบาไอ้ดอส
ကူကြီးကတော့လာကူကြီးမှာပဲဘာမှမနေဘူး။ဟောဘာဖြစ်လို့လဲဆိုတော့ကိုကအကောင်ဘက်ကလုပ်တဲ့အတွက်ကြောင့်လေမနေကြပါဘူး။ဘာလို့ဆိုတော့မြင်းအံ့မမြင်းအံ့တည်းလေအများကြီးရှိတယ်။ကူညီကြပါတယ်နော်အများကြီးရှိပါ။အာလက်တွေ့ပါပဲဘဝမှာအတုံးချလာတဲ့ခါကျအရင်ကောင်းတယ်။ကျေးဇူးတင်ပါတယ်။ဟုတ်ကဲ့ပါ။ဟုတ်ဟုတ်။ဟုတ်ကဲ့ပါ။ဟုတ်ကဲ့ပါမှာ။မဆုစုမာရေမဆုစုမာအရင်ဆုံးရောက်လာတယ်မဆုစုမာကိုနောက်ဆုံးမှတာတာပြီးတော့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပြောပြပါဦးအတန်လေးပိတ်ထားတယ်ဖွင့်ပြပါဦးဩဟုတ်ကဲ့ပါအမဒီတစ်ပတ်တည်းမှာလေးဝါဆိုတင်ငန်းကဲဘုရားနေကစားတဲ့လေးလုဖြစ်တာတယ်လို့အဲ့ဒါလေးကိုလည်းမျှဝေခြင်းပါတယ်အမပြီးတော့ဒီနေ့ဆိုရင်ငယ်ကအမေတို့အဖေတို့ရောက်ရသူတို့ကတရားနာခိုင်းလိုက်ပါတယ်အမဟုတ်လိုက်တာတူတူလာလိုက်ရပါတယ်အဖေကတော့လဲပြီးတော့လာတယ်မဟုတ်မှကျေးဇူးပါမဟုတ်ကဲ့ပါဟုတ်ကဲ့ပါမဆူဆူမညီမလေးဟို recording လေးတွေဖွင့်ပေးလို့ရတယ်အရှိဟာလေအမားတို့ကငါးဘက်မြောက်ဆိုမိတာပို့တဲ့အသေးစိတ်ကိုဖွင့်နေတာဖွင့်နေတာဒီမှာဟုတ်ကဲ့ပါမဟုတ်ကဲ့ပါမပါတယ်တာမေးရလဲသဘောကျနေပါတယ်မဟုတ်မှဟုတ်ကဲ့ပါโอเคโอเคโอเคมาๆมาซิมาเยอะคือดีมาชีวิตเนี่ยอารมณ์นี่คู่ตัวนี่อารมณ์โหแทบจะไม่ว่าจะได้เลยตัวก็ไม่เยอะโอเคนะดุดาดุดาดุซิซุติมาโอเคนะเจซุบามา